ကဲတရားကျတော့နှစ်မှတ်တံပေါ့နော်အတိတ်သမားအတွက်ပေါ့နော်အဲပြောင်းမဲ့လူတွေကတော့အဲသတိထားစရာလေးပေါ့နော်ဒီလိုလေးကြည်ထိုင်တော့ကျွန်တော်တို့ပို့ပြီးတော့အဲအန်ဒီကင်းတာပေါ့နော်အဲပို့ပြီးတော့ဟိုဘာလုပ်လို့ရအောင်ကြိုတင်ခန့်မှန်းလို့ရအောင်ဒီမှာကျနှစ်မှတ်တံကိုဒီသုံးပုတ်မေးတာပေါ့နော်မေးခွန်းတစ်ပုတ်ကိုနံပါတ်ဒီမှာ61ဆိုရင်မေးခွန်းတစ်ပုတ်ကိုသူတို့ကအောက်မှာပုတ်ခွဲလေးသုံးပုတ်ပါတယ်ဒီသုံးပုတ်လုံးကိုကျွန်တော်တို့ကအဖြေမှန်မှအဲကျွန်တော်တို့ကနှစ်မှတ်ရတာပေါ့နော်နှစ်မှတ်ရတဲ့မေးခွန်းဖြစ်ပါတယ်ကြတာဆိုရင်အဲသွားကြည့်အောင်ယွန်းကျူကီလိုမီတာပါဟဝါတဲ့ရှင်ခိုစတေးမှာယွန်းကျူကီလိုမီတာပါဟဝါဆိုတာကီလို40နဲ့ဒီကအခုကီလေ60 40နဲ့သွားနေတယ်တဲ့ဒီလမ်းမှာပေါ့နော်ကီလို40နဲ့သွားနေခိုးစားတန်းကိုချုပ်ရှင်းစုရတုခိခိုးစားတန်းဆိုတာဒီလမ်းစုံနော်ဒီလမ်းစုံကိုချုပ်ရှင်းဆိုတာသူကအဖြောင်သွားမှာရှေ့ကိုအဖြောင်သွားတဲ့အချိန်မှာကိုကဒီက40နဲ့မှာအဖြောင်သွားမှာဒိုနိုယောနာကိုတိုနီချူစ်တဲ့ဘယ်ဟာတွေကိုတတိထားပြီးတော့ဝန်တန်ရှိမစကမောင်းမလဲတဲ့ဟောဒါဆိုရင်ကျွန်တော်တို့ဒီလိုမေးခွန်းလာပြီဆိုမေးခွန်းကဖတ်ခနဲ့ဆိုဖတ်လိုက်ရတယ်ဖတ်ပြီးလို့ရှိရင်ကျွန်တော်တို့ဘာကိုကြည့်ရမလဲဆိုပုံကိုကြည့်မယ်လမ်းအခြေအနေကြည့်မယ်ပေါ့နော်အဲဂျိုတင်ဒါယောစကူမွန်တိုင်းလို့ခေါ်ပါနော်ဂျိုတင်ခံမရတဲ့မေးခွန်းအစားဆုံးမှန်နေကြည့်မယ်ပတ်မှန်နေโอเคတယ်နောက်မှန်ကြည့်တော့နောက်မှာကားစည်းထင်တယ်ဒီကောင်နော်အဲဒီမှာကားစည်းနောက်မှာပါနေထင်တယ်ပေါ့နော်ဒါကျွန်တော်ကားမောင်းလည်းဒီလိုပဲကြည့်ရပါတော့ရက်ချင်တိုင်းကျွန်တော်တို့ထိုးရလို့မရဘူးနောက်ကကားပါလာပါလာညာလာကြည့်ကိုကျင်တိုင်းမကိုရဘူးဘေးမှာကားပါလာနော်စပိန်လာနေတာနော်ဆိုင်ကယ်လာနေတာကြည့်ရတယ်ပေါ့နော်ရှေ့တယ်ကိုဆက်သွားကျွန်တော်သွားတယ်မြန်ဒါဆိုရင်ကျွန်တော်ကြည့်မယ်ဆိုရင်ရှေ့ကဘာဖြစ်နိုင်လို့ကြိုတင်ခံမန်းတာပေါ့နော်ဥပမာရင်နောက်ကကားရှိတဲ့အတွက်ကြောင့်မလို့နော်အတင်းရလာလို့ရှိရင်နောက်ကဝင်တိုက်နိုင်တယ်ဒါဆိုရင်တော့ဒီလမ်းမီးပွားရမရှိဘူးဒါပေမဲ့လို့ဒီဘက်ကမိန်လန်းပုံစံဖြစ်နေဖြစ်နေရဆိုပေမဲ့လို့ဒီဘက်ကနေမြန်ဒါအဲကျွန်တော်တို့ကိုယ်နေတာဘာမှမမြင်ဘူးဟိုဘက်ကလည်းကိုယ်နေတာဘာမှမမြင်ဘူးเนาะမီးပွားရတယ်မရှိဘူးဒါဆိုရင်အဲ့ဘက်ကနေရုတ်တရက်ဘတ်ဘတ်ဆိုထွက်လာနိုင်တယ်ဗောနော်ကဲဒါလေးတွေပဲလောက်ပါပဲကဲဒါဆိုရင်ကျွန်တော်တို့ဖတ်ကြအောင်မေးခွန်းနံပါတ်1ခိုးစားဒိုးတော်ခါရเนาะခုဒုမဝခိုးစားဒိုးတော်ဆိုတာခိုးစားဆိုတာကိုယ်နဲ့စုံတာကိုပြောတာเนาะကိုကဒီလိုသွားမှာเนาะကိုယ်နဲ့ဒီဘက်ကနေစုံမဲ့လမ်းကိုခိုးစားဒိုးတော်လို့ခေါ်เนาะကိုယ်နဲ့စုံမဲ့လမ်းရဲ့ကားကเออเตชิอิชินี่เตชิอิชิဆိုတာယက်မြင်းမှာဒီနားလေးမှာယက်မြင်းရှိရကြတာဒီဘက်မှာတွေ့ရဒီဘက်မှာလည်းအတူတူပဲဒီဘက်မဲမဲလေးသိမ့်မမြင်ရတော့ဒါယက်မြင်းပဲเนาะဟိုဘက်ကကားကြီးလာရင်အဲ့နားမှာယက်ပြီးမှရှေ့ကိုဆက်သွားမှာเนาะเตชิอิชินี่ယက်မြင်းမှာเตชิစတေခါရယက်ပြီးမှเนาะဟိုဘက်ကကားကြီးอ่ะတဲ့ကိုနဲ့စုံမဲ့ကားကြီးอ่ะယက်ပြီးမှယက်မြင်းမှာယက်ပြီးမှခိုးစားတန်းညိုက်တဲ့ခုရုတောမောဝါလေးတော့တဲ့ခိုးစားတန်းဆိုတာလမ်းစုံတွေကိုဟိုက်တဲ့ကုရုတိုအမဝါတဲ့တို့တဲ့ဝင်လာမယ်လို့ထင်တဲ့အတွက်ကြောင့်ခုနမမတော့ဆိုကုတိုတဲ့စုကစုဒီတိုင်းစပီနဲ့ပဲဖြတ်သွားတယ်တဲ့ကျွန်တော်တို့ကဒီနှစ်ပတ်တည်းမိကုန်းနေဆိုကြည်ထားသတိထားရမှာကအန်ဒီယံများတယ်ဆိုရင်ကျွန်တော်အချိန်လျှော့တယ်ဆိုရင်သတိထားတယ်ဆိုရင် OK တယ်အချိန်တင်တာတွေပါဆိုရင်မရဘူးဒီတိုင်းစပီနဲ့သွားတယ်ဆိုတော့မရဘူးအဲဒီမှာလဲအဲကျွန်တော်ကြည့်တဲ့အခါမှာအဲဟိုဘက်ကစုံမဲ့ကားတွေရတဲ့နေရာမှာယက်မြင်းမှာသူတို့ကယက်ပြီးမှဒီထဲကိုဝင်မယ်လို့ထင်တဲ့အတွက်ကြောင့်နော်ထင်တာနော်သူထင်တာနော်ယက်ချင်မှလည်းယက်မှာလေဟိုဘက်ကကားရယ်နော်သူအဲ့လိုထင်တဲ့အတွက်ကြောင့်နဲ့ဒီတိုင်းစပီနဲ့ပဲကျွန်တော်အချိန်မလျှော်ဘူးပေါ့နော်ဒီတိုင်းစပီနဲ့ပဲသူဆက်သွားလိုက်တယ်နော်အဲ့လိုပြောရအောင်နော်ဒါဆိုရင်လည်းဒီပု္ပ္ပာကကျွန်တော်တို့မှားတယ်ပေါ့နော်ကြည့်ဒါဆိုရင်နောက်တစ်ပုတ်နံပါတ်2ဟိုခိုးရှာနာတို့ယဟိုခိုးရှာဆိုတာလမ်းသွားလမ်းလာတွေတို့ပြီးလို့ရှိရင်ခုရုမာကကားတွေကခူနီတဲ့တဲ့ခုရုအိုဆိုတဲ့ကအာရုံတော်တဲ့ခူနီဆိုတာယုတ်တရတဲ့တဲ့ခုရုအိုဆိုတဲ့ကအာရုယုတ်တရထွက်လာနိုင်ခြေရှိတယ်เนาะဒီဘက်ကနေကျွန်တော်ယုတ်တရထွက်အဲကားတွေဟွာတွေကထွက်လာနိုင်ခြေရှိတယ်တဲ့ဒါကြောင့်မလို့တဲ့ခိုးစားတန်းတော်တဲမိုင်တဲ့ဒီခိုးစားတန်းတော်တဲမိုင်ဆိုတာဒီလမ်းစုံမတိုင်ခင်ပေါ့เนาะဒီနားလောက်မှာတဲရှိဒေခိတုယောနိရက်လို့ရအောင်တကယ်လို့များထွက်လာခဲ့ရင်ကျွန်တော်ရက်လို့ရအောင်เนาะလမ်းစုံမတိုင်ခင်မှာဘက်ခနဲ့ဆိုရက်လို့ရအောင်ဂန်းစုကူစုရုအချိန်လျှော့မယ်အချိန်ရှည်ရယ်ဆိုရင်အနေအများရယ်ဆိုရင်အချိန်လျှော့ရယ်ဆိုရင် OK တယ်နော်အဲဒါဆိုရင်နံပါတ်3ကူနီတက်ရှိစုရတော့ကူနီတက်ရှိစုရရုပ်တရဘတ်ခနဲ့ဆိုရက်လိုက်မယ်ဆိုရင်ခုနပြောလို့ပဲနောက်မှာကားရှိရယ်နော်ထို့ရက်လိုက်မယ်ဆိုရင်ခိုးစုကူရှာနီဆွီတိုဆူဆာရဲဒူအိုဆိုရဲကအာရုံတော့တဲ့ခိုးစုကူရှာဆိုတာနောက်ကလာနေတဲ့ဆက်လာနေတဲ့ကားနောက်ကားရကနေဆွီတိုဆူဆာရဲဒူအိုဆိုရဲကအာရုံဆွီတိုဆူဆိုတာဝင်တိုက်လာနောက်ကနေဝင်တိုက်လာเนาะဝင်တိုက်နိုင်ကြီးရှိတဲ့အတွက်ကြောင့်ဘရိတ်ကီကိုစူကိုင်းနီဝါခဲတဲ့ဗ
breaky so break go car break go su kai ni wa khe de so a che a mya yi khwe pi lo phat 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 so da le chalo back ne so tacha le yai da ma hu phe ne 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 le nin nin tha ba no nin nin naw ka nin lite so ra ba le so yin naw ka brain mi ya lin mi no ne ne le lin yai da ne နေလိုက်တာနဲ့ brain ကလင်းပြီဆိုတော့အော်ရှေ့ကရက်တော့မှာပဲเนาะ brain အုပ်ချင်နေတာပဲဆိုတော့နောက်ကမြင်အောင်ပေါ့เนาะအဲလိုနေနေနေခွဲအောင်တာပေါ့เนาะတစ်ချက်ထဲနဲ့အင်းရဆိုအဲ့လိုရက်လာရင်နောက်ကเนาะ back နဲ့ဆိုဝင်တိုက်မှာဆိုเนาะဒါကြောင့်မလို့ brain ကိုစူကိုင်းနေွားခဲ့တဲ့ဖူမိအချိန်များများခွဲပြီးတော့နင်းမယ်ဆိုကုတို့တို့ရှိတဲ့စူကဆိုလို့အချိန်လျှော့ပြီးတော့စူကဆိုလို့ဆိုတာကြော်ဖြတ်မယ်ဒီလမ်းစုံကြော်ဖြတ်တာပဲเนาะအချိန်လျှော့ပြီးတော့သွားမယ်လို့ပြောချင်တာပေါ့เนาะအချိန်လျှော့တယ်ဆိုရင်အနေများတယ်အချိန်လျှော့တယ်ဆိုရင် okay တယ်ပေါ့เนาะမှန်တယ်เนาะအဲ့ဒါဆိုရင်နံပါတ်92 20 km per hour ရဲ့ရှင်းခွေရှိတဲ့မှာကီလို40နဲ့မောင်းနေတယ်တဲ့ဇမ်ဘိုနီဒီရှေ့မှာနော်ကိုရှေ့မှာအမရှေ့မှာချူရှာရှာရောကအာရုတိုခိချူရှာဆိုတာရက်ထားတာရှာရောဆိုတာကာနော်ရက်ထားတဲ့ကာရှိတဲ့အချိန်မှာတဲ့ဒိုနိုယောနာကိုတိုနီချူရှိတဲ့ဝန်တန်ရှိမတ်ကာဘယ်ရာရီကိုချူရှိတဲ့တတိထားပြီးတော့ဝန်တန်ရှိမတ်ကာနော်မောက်မလဲတဲ့ဘလိုဟာမျိုးတွေကိုသတိထားမလဲလို့ပြောချင်တာပေါ့နော်ကေဝါကွာကီလို40ဆိုတော့တိတ်တော့အရမ်းတော့မများဘူးပေါ့နော်ကေဒါဆိုရင်ကြည့်ကြည့်အောင်အဲကြည့်ကြည့်အောင်ဆိုဒီဟာလဲအဲဒါမှတ်တိုင်းလားပါဘူးဟုတ်ဟုတ်အပေါ်ကနံပါတ်3ကလေအဲ့ဒါဟိုလောင်းဝမရက်ဘဲနဲ့ဖြတ်သွားရတယ်ပေါ့ဒီမှာကျွန်တော်တို့ကရက်ဆရာရက်မရက်ဘူးလေဒီဘက်ကဒါမိန်လန်းပုံစံမျိုးနော်ဟုတ်ဟိုဘက်ကရက်မြင့်ရှိရတွေ့လားဒါပေမဲ့ရမင်းရှိတာပုံမှန်ရက်တော့ရရမယ်ဟိုဘက်ကလည်းကားတွေရရမယ်ဒါပေမဲ့လို့ခုနနံပါတ်အဲတစ်လုံမျိုးသူတို့ကရက်မှာပဲเนาะအဲသူတို့ကရမင်းရှိရရက်မှာပဲငါဒီတိုင်းပဲအရှင်เนาะဒီတိုင်းပဲသွားမယ်ဆိုရင်မရဘူးเนาะဟုတ်ဒါပေမဲ့ရက်ဆရာတော့မလို့ဒါပေမဲ့လို့အဲခုနလိုမျိုးကြိုတွေးတာပေါ့เนาะထွက်လာကောင်းထွက်လာနိုင်တယ်အဲ့ဒါကိုစာသားအနေနဲ့အဲအဲ့လိုပုံစံမျိုးလေးဆိုရင်မှန်တယ်အထွက်လာနိုင်ရည်ရှိတယ်ဒါလေးကိုသတိထားရမယ်ဆိုတာကြိုတင်ခံမန်းတဲ့မေကွန်းကြိုတင်ခံမန်းထားတဲ့အန်ရရှိတယ်ဆိုတာကြိုတင်ခံမန်းထားတဲ့ပုံစံရှိရင် okay တယ်နော်အခုနနံပါတ်1လိုဟာမျိုးကြတော့အဲကျွတင်ခံမတော့ခံမနေဒါပေမဲ့လို့ဟာသူတို့ကရရမြင့်ရှိတယ်ငါတို့ဖတ်ထွက်လာမှာမဟုတ်ဆိုပြီးတော့နော်အဲဒီတိုင်းပဲဆက်သွားဆိုမှားတယ်ဒီမှာကြတော့နံပါတ်3လိုဟာမျိုးကြတော့ထွက်လာနိုင်ခြေရှိတယ်ဒါကြောင့်မလို့အဲကျွန်တော်တို့တကယ်လို့များထွက်လာခဲ့ရက်လို့ရအောင်ကျွန်တော်တို့အချိန်လျှော့ပြီးတော့တွားတယ်နော်ဘက်ကနေဆိုလည်းရက်လို့မရဘူးရက်လိုက်လို့ရှင်နဲ့တော့ကျွန်တော်တို့ကတပည့်ကကားစီးကစပိန်ကြီးကထွက်လာတယ်ကျွန်တော်တို့ကဘက်ကနေဆိုရက်လိုက်မယ်ဆိုရင်နောက်ကကားကလည်းလိုက်လာဆိုကိုဝင်တိုက်မှာနေနော်တခါတယ်နော်အဲ့တော့လေ break away break ကြောဆိုတာတက်ရတာမဟုတ်လीเนาะနည်းနည်းရှိတော့သွားသေးတယ်เนาะမရက်လည်းရတယ်ဒီမှာရက်ဆရာရက်မြင်းမရှိဒီနားမှာရက်မြင်းရှိတော့ကျွန်တော်ရက်ပြီးมาသွားမယ်เนาะအဲကျွန်တော် big point မရှိဘူးねဒီနားဟိုဘက်မှာမြင်ရလားမသိဟိုဘက်လမ်းစုံမှာကျွန်တော်ဟိုဘက်မှာရက်မြင်းလေးရှိတယ်ဒီဘက်မှာလည်းရက်မြင်းရှိတယ်ဒီဘက်မှာလည်းရက်မြင်းရှိတယ်เนาะဒီက main line ဆိုလဲဆိုတော့ဟုတ်ရက်မြင်းရှိရင်တော့ရက်ကိုရက်ရမှာအဲ့လိုရက်မြင်းရှိရင်တော့အဲ့လို big point မရှိဘူးပေါ့เนาะတကယ်လို့မီးပွိုင်းရှိရဆိုတော့မီးပွိုင်းစိတ်နေရဆိုတော့ကျွန်တော်ရက်ဆရာမလို့နော်အခုဥစားမီးပွိုင်းမရှိရအတွက်ကြောင့်မလို့ရက်မြင်းရှင်ရင်ကျွန်တော်ရက်ရမယ်နော်ဟုတ်ဟုတ်အဲ့လိုပုံမှာရက်မြင်းရှိရင်ဒီနားမှာလည်းတွန်းပါတယ်ဆိုပြီးတော့ကျွန်တော်တို့ဒီနားနေအနီးတစ်ကြီးနဲ့နော်မှဒါမှရှိရင်အချီချီတဲရှိတို့ရက်တစ်ကြီးနဲ့ထောင်ထားပါလိမ့်မယ်ဒီနေ့နားမှာနော်ဒါဆိုရင်ရက်မြင်းလည်းအဲ့နားမှာထားထားဒါဆိုရင်ကျွန်တော်တို့ရက်ပြီးမှရှင်းဆက်သွားနော်ဒါမှမဟုတ်ဒီဘက်ကားတွေနားလေဒီနားမှာကျွန်တော်တို့ကကွယ်နေလို့မမြင်ရလို့ဒီနားမှာထောင်းရင်ထောင်းထားပါလိမ့်နော်ဟိုဘက်ကားတွေအတွက်ကကြာဆိုရင်အခုနောက်92ဆက်သွားရအောင်92ကအဲလမ်းဘေးမှာဒီမှာပစ္စည်းတွေတင်နေရလားဘာလုံနေရလားဂိုးပိုးနေရလားဘာကြီးလည်းမသိဘူးထုတ်တွေတင်နေရလားမသိဘူးထုတ်တွေတင်နေရဖြစ်တော့တယ်ကားကိုရည်ရက်ပြီးတော့နော်ကားဝန်တွေထုတ်တွေတင်ချလုံနေရဖြစ်တော့တယ်နဗီကဘာကြီးလည်းမသိဘူးဒါဒိုင်းရှိုင်းနဲ့တင်နေရဖြစ်တော့တယ်ဗျာနော်ပစ္စည်းတွေတင်နေတာမသိဘူးเนาะပုံစံကြည့်ရတယ်အဲအရေးကြီးတာကဒီဘက်မှာကလေးလေးတွေအဲကလေးလေးတွေကလည်းလာနေသွားနေဘောเนาะပြေးနေတဲ့ပုံစံမျိုးလေးเนาะအဲကျွန်တော်တို့အားဆိုမှန်နေကြည့်မယ်မှန်နေရတော့ okay တယ်ရှင်းတယ်เนาะဘာမှရှိဘူးเนาะမလမ်းလမ်းဘေးကလူသွားလက်လာရှိတယ်တကယ်လို့ကျွန်တော်ကဒီဘက်ကကြော်မယ်ဆိုရင်ဒီဘက်ကကလေးတွေကเนาะဒီဘက်ကိုထွက်လာနိုင်တယ်เนาะအဲအချိန်တင်မယ်ဘာညာဆိုမှားတာဘောเนาะခုနလိုမျိုးကဲဒါဆိုရင်ဖတ်ကြည့်အောင်ချူရှာရှာတဲ့ဟောကချူရှာရှာရောတော့အဲခါခဲခါရချူရှာရှာရောဆိုတာရက်ထားတဲ့ကခါခဲဆိုတာကမမြင်ရတဲ့နေရာအရေးထဲကနေပြောချင်တာကမာဒီနာဆိုရင်တော့ပစ္စည်းနဲ့ကွယ်နေတာဆိုဒီဘက်ကတော့ထွက်လာကြမှာထွက်မှာရှေ့ရပါဗျာပြောချင်တာเนาะကားရှေ့ရနေခါခဲဆိုတာမမြင်ရတဲ့နေရာအရေးထဲကနေကွယ်နေတဲ့နေရာနေရက်ထားတဲ့ကားကြီးနဲ့ကွယ်နေတဲ့နေရာကနေတဲ့ဟိုကိုရှာကအိုဒန်ရှိတဲ့ခရုခမိုရှေမဆန်ဟိုကိုရှာဆိုတာလမ်းသွားလမ်းလာအိုဒန်ရှိတဲ့ခရုခမိုရှေနေနိုင်
အဲလမ်းဖြတ်ပြီးတော့ကူးလာနိုင်ကောင်းကူးလာနိုင်တယ်ဒီဘက်ကနော်ဒီလိုမျိုးဒါကြောင့်မလို့ truck ခုနမိုင်းနီဒဲဒူမိုင်းနီဒီ truck ကားရှိကိုမထွက်ခင်မှာဒီနားလောက်မှာကျွန်တော်တို့က truck ကားနားရောက်ဘေးနားကပ်ပြီဆိုရင်ဒေခီရူတာကဲဆုခုတိုဟင်ဒေခီရူယောတဲရှိဒေခီရူယောနာဆုခုတိုတဲ့ရက်လို့ရတယ်ရက်လို့ရနိုင်တော့တဲ့ speed နဲ့ဟိုဘရေးအိုလိုင်းအတန်းရက်လောက်တဲ့ speed နဲ့လို့ပြောချင်တာပေါ့နော်အဲဆုခုတိုဆုခုတိုတဲ့ရှင်ကိုဆိုလို့အဲ့လိုမျိုး speed နဲ့ပဲသွားမယ်တဲ့ဒါဆိုရင်လည်းမှန်တယ်ပေါ့နော်သူအချိန်တင်တယ်လို့လည်းမပြောဘူးဒီတိုင်းအဲ short တယ်လို့လည်းမပြောဘူးဒီတိုင်း speed နဲ့သွားတယ်လို့လည်းမပြောဘူးသူကဘယ်လိုပြောထားလဲဆိုရင်ရှေ့ကလူထွက်လာနိုင်တယ်တကယ်လို့များထွက်လာခဲ့ရင်ငါတို့အဲငါတန်းရက်လို့ရအောင်ဘရေးအိုတာနဲ့တန်းရက်လို့ရအောင်နော်ရေကူနိုင်လောက်တဲ့ speed လေးနဲ့ပဲသွားမယ်ဆိုတဲ့သဘောမျိုးနော်အဲဒါဆိုရင်လည်းမှန်တယ်နော်ဒါဆိုရင်နံပါတ်1တိုင်းကိုရှာကနတ်ခုတိုင်းကိုရှာဆိုတာမျက်နှာချင်းဆိုင်ကဒီဘက်ကလာနေတဲ့ကားနော်ဒီဘက်ကကာကနတ်ခုဆိုတာမရှိဘူးเนาะပြီးလို့ရှင်ဟိုခိုးရှာကတဲ့တဲ့ခိတာတာဟိုခိုးရှာဆိုတာလမ်းသွားလမ်းလာကတဲ့တဲ့ခိတာတာထွက်လာမယ်ဆိုရင်ခုနလိုမျိုးကားရှိရနေထွက်လာမယ်ဆိုရင်မိဂီနီရှင်းတော်ကိုခါရဲကိုတော့ကဒက်ခိလူတော့တဲ့မိဂီနီဆိုတာညာဘက်ကိုရှင်းတော်ကိုခါရဲဆိုတာလမ်းပြောင်းတာပေါ့เนาะကိုကလမ်းကတော့ကိုလမ်းကတော့ဘယ်ဘက်လမ်းဒါမှမဟုတ်ပြောင်းပြန်ကားမရှိဘူးသူဘေးကကျော်သွားချိန်မှာတကယ်လို့ဟိုဘက်ကလူလက်ထွက်လာမယ်ဆိုရင်ကိုသူကကားကိုညာဘက်ကိုရှောင်လို့ရတာဖြစ်တဲ့အတွက်ကြောင့်မလို့တဲ့เนาะပြောချင်တာပေါ့เนาะရရဂန်းစုကူရှိနာကာရာရှင်ကိုစုရနည်းနည်းလေးအချိန်လျှော့ပြီးသွားမယ်အချိန်လျှော့ပြီးသွားမယ်လို့မပြောဘူးเนาะသူနည်းနည်းလေးပဲလျှော့သွားမယ်เนาะနည်းနည်းလေးပဲလျှော့သွားမယ်ဘာလို့ဆိုတော့ညာဘက်ကိုသူရှောင်လို့ရတယ်ဘာလို့တကယ်လို့လူထွက်လာရင်ညာဘက်ကိုကတ်လိုက်မယ်ပေါ့เนาะအဲအဲ့လိုမျိုးသူရေးထားတာပေါ့เนาะမာဒီညာမှာအချိန်လျှော့တယ်ဆိုပေမဲ့လို့ရရနည်းနည်းလေးပဲလျှော့မယ်เนาะနည်းနည်းလေးလျှော့မယ်မာဒီနည်းနည်းလေးလျှော့တာကသိပြီပြဿနာမရှိဘူးเนาะလျှော့တယ်ဆိုတဲ့အတိတ်ပဲပေါ့เนาะဒါပေမဲ့လို့မာပုံမှန်ဆိုရင်တော့သူအမှန်မေးခွန်းပြောချင်တော့ဒီရရကိုသူဖြတ်လိုက်တော့ပေါ့နော်ရရကိုမဖြတ်အချိန်လျှော့ပြီးတော့လူထွက်လာနိုင်တယ်ဒါကြောင့်မလို့အချိန်လျှော့ပြီးတော့မောင်းတယ်ဆိုရင်တော့မှန်တယ်ပေါ့နော်ဒီပု္ပ္ပစာကနည်းနည်းလေးအချိန်လျှော့မယ်လျှော့ပြီးတော့မောင်းမယ်တဲ့တကယ်လို့သာလူထွက်လာမယ်ဆိုရင်သူဟိုဘက်ကပြောင်းပြန်ဘက်ကမရှိတဲ့အတွက်ကြောင့်ညာဘက်ကိုဒီလိုကတ်ပြီးတော့သွားလို့ရတဲ့အတွက်ကြောင့်မလို့နော်ကိစ္စမရှိဆိုတဲ့ပုံစံမျိုးရေးထားတဲ့အတွက်ကြောင့်ဒီပု္ပ္ပစာမှားတယ်ပေါ့နော်ညာဘက်ကိုပြောင်းလို့ရှိရင်လည်းဒီကလေးတွေကညာဘက်ကနေဘက်ကနေဆိုဒီအောက်ကိုဆင်းလာတယ်ဆင်းလာကောင်ဆင်းလာနိုင်တယ်နော်အဲ့ဒီလိုမျိုးအောက်ဆင်းရင်ဆင်းလာကောင်းဆင်းလာနိုင်เนาะဒါကြောင့်မလို့အန်ဒီရရှိတယ်အဲသူပြောလိုမျိုးဟောသူကမထီမဲ့မြင်ပုံစံမျိုးရေးထားတာဗောနော်ဟိုဘက်ကကားမရှိဘူး AC ပဲဗောနော်အဲတကယ်လို့လူထွက်လာရင်လည်း AC ပဲငါညာဘက်ကိုရှောင်လိုက်ရင်ရတယ်ဗောနော်အဲအဲ့လိုမျိုးမထီမဲ့မြင်ပုံစံမျိုးရေးထားရင်လည်းဒီပု္ပ္ပစာတွေမှားတယ်ဗောနော်အချိန်တော့ရှော့တော့ရှော့တယ်ပုံမှန်တော့เนาะဒါပေမဲ့လို့နည်းနည်းလေးပဲသူရှော့တယ်เนาะအဲပုံမှန်အမှန်မေးခွန်းမေးချင်တော့ဒီရရကိုသူဖြုတ်မှာဗောနော်ရရလည်းဖြုတ်မယ်အဲဒီပုံစံမျိုးလည်းမရေးဘူးเนาะအဲရှေ့ကထွက်လာရင်ကညာဘက်ကိုရှောင်လို့ရတယ်အဲ့လိုမျိုးမရေးပဲနဲ့တကယ်လို့များထွက်လာလို့ထွက်လာခဲ့ရင်ရက်လို့ရလောက်တဲ့ speed မျိုးဒီရအောင်နည်းနည်းရှော့မယ်ဆိုရင်တော့မှန်သေးရပါဘောเนาะတော့ထွက်လာလည်းပြဿနာမရှိဘူးညာဘက်ကကားမရှိတဲ့အတွက်ကြောင့်ငါညာဘက်ကိုရှောင်မယ်ဆိုတဲ့ပုံစံမျိုးရေးထားတဲ့တော့အတွက်ကြောင့်ဒီပု္ပ္ပစာမှားတယ်ဗောနော်ကြည့်ဒါဆိုရင်နံပါတ်3ချူရှာရှာတယ်ရောတော့ဒိုးဟာကချူရှာရှာတယ်ရောဒီရက်ထားတဲ့ကားရဲ့ဒိုးဟာဆိုတာတကားပြတင်းပေါ့ဗောနော်အဲဒီကားတကားဗောနော်ကားတကားကကယူနီအိုက်တဲ့ခရုခမရှင်နေနိုင်တော့တဲ့ကယူနီယုတ်တရအိုက်တဲ့ခရုခမရှင်နေနိုင်ပွန့်ကောင်းပွက်လာနိုင်တယ်ယုတ်တရတကားတော့အတွင်းထဲထိုင်နေတဲ့လူကဘက်ကနေဆိုတကားဖွင့်ပြီးထွက်ရင်ထွက်လာနိုင်ရင်နော်ဒါကြောင့်မလို့ထရက်ခုတုံတော့ဆုတ်ခုဟိုးတော့ခံကားခုကိုတောင်းဖို့ချိထရက်ခုဒီထရက်ကားနဲ့ဆုတ်ခုဟိုးဆိုတာဘေးဘက်ရဲ့ခံကားခုဆိုတာအကွာဝေးမာဒီနာဗောနော်ဒီလိုမျိုးဗောနော်တကယ်လို့တကားလှက်လိုက်ရင်တော့မနည်းနည်းလွတ်အောင်ဗောနော်အဲ့လိုမျိုးအကွာဝေးကိုတာမိုချီထိမ့်ပြီးတော့မိကြီးကဝါတော့ခိုသွုံးမုံတော့ဥကိုခိနီမို့ဒီညာဘက်မှာရှိတယ်ခိုသွုံးမုံကတော့ဥကိုခိဒီကလေးတွေရဲ့ရွေရှားလှူရှားမှုကိုလည်းမာကလေးတွေဆင့်လာနိုင်အောင်အကောင်ဆင့်လာနိုင်ရေနော်ဒါကြောင့်မလို့သူတို့ရဲ့လှူရှားမှုကိုလည်းချူရှိနာကာရာဂျိုကိုရှိတဲ့စုကဆိုလို့ချူရှိနာကာရာတတိထားပြီးတော့ဒေါ်ကိုရှိတဲ့ဖြည်းဖြည်းမောင်းပြီးတော့စုကာစုလို့သွားမယ်တဲ့နော်ထရက်ကားကလည်းတကားကြီးဘက်ကနေဆိုပွက်လာနိုင်တယ်ဒါပေမဲ့လို့ညာဘက်ကမယ်ဆိုရင်ဒီညာဘက်ကကလေးတွေကလည်းဆင်းလာနိုင်တယ်ဒါကြောင့်မလို့ထရက်ကားကိုလည်းသတိထားမယ်အဲဒီကလေးတွေကိုသတိထားပြီးတော့ဖြည်းဖြည်းမောင်းရင်သွားမယ်အဲဒါဆိုရင်စုံနေပြီနော်သတိထားစရာတွေကစုံနေပြီဆိုတော့အဲအချိန်နဲ့ရှော့ထားတဲ့ပုံစံမျိုးနော်ဂျော့ကိုဆိုတာဖြည်းဖြည်းမောင်းဒါဆိုရင်ဒီပု္ပ္ပစာမှန်တယ်ပေါ့နော်ကဲနောက်တစ်ပုဒ်သွားရအောင်အားဆိုရင်80ကီလိုမီတာပါဟာပါတဲ့ကီလို80နဲ့ကိုစခုဒိုးတော်ကိုရှင်းကိုရှိတယ်います highway လမ်းကိုသွားနေတယ်နော်အခုမောင်းနေတာ highway လမ်းကို80နဲ့သွားနေတယ်တွန်နေဒူနီရှင်နီယူဆူရုတိုခိ
ตัวเนรูสว่าดีไลน์กูเนาะดีมาไลน์กูเร็วตัวไลน์กูเร็ววันนี้เช่นมาเช่นนิวส์รูสว่าวันน่ะเนาะตัวโน้ยนะก็ตัวนี้ช่วยสเตย์อันตันชิมาสก้าบาริโอตรีทาบีมาอุ่นเลยไฮเวย์เล็บสเตย์ดีไลน์กูเร็ววันเมื่อส่วนยังบาริโอตรีทาบีมาอย่างเลยมันเนี่ยมาจีเม่มันเนี่ยโอเคเลยเราดีเช่นเนี่ยแต่เมื่อบีมาเราดีเป็นมาการดีสิ่งมาเลยการดีสิ่งเนาะมาเช่นเนี่ยยันติลมยาวเนาะเออยาบกุลามยาวเมื่อส่วนเนี่ยเออยังแก่นี่เดียวเนาะสมบูรณ์เดียวเนาะถ้าส่วนยังพัจจัยของตัวบาริเปียวทำเลยแบบนี้ไม่เนาะคุณมาเกะคิวนี่สกุดโอโตชิโอโตสุคาโมชิเรนัยโนเดมายโนคุรุมะชิกากะคิวนิโยเตยะสุกุโดโอโตสุซะอะเชิงโชราเนาะอะเชิงคาโมชิเรนัยซัวกะนายจีชิเดชิยากากะบยุติยะจีอะเชิงโชราโชกองโชนายเนโอเนาะโชรานายจีชิเดด้วยจองชากันคิวริโอจูวันโตรุชากันคิวริซัวชิกาเนโกกาเนตะจีเนซีอะกวาเวเนาะกวาเวโกเอจานเราจูวันโตรุเดชาลงรอบอยู่ท่าเมย์บาลูเลยส่วนจันทร์เราเบรย์โอเอ็นเอามาเนาะกิโลชิเซเนตัวนี้ดูเช่นจันทร์เราเปล่าขวาท่าเมย์เนาะกิโลเตียเนตัวนี้เตียเนมีดาเตียอัฐกูจันทร์เราขวาท่าเมย์เนาะอะไรจันทร์เราปงในที่มาติดต่อมาส่วนดาไอ้มีกว่าเยจีเนาะจันทร์เราเบียมาย้อมไม่รู้เลยจันทร์เราเบียมาเมาในคำว่าอย่างแกมาเมาวันเนี่ยเช่นยังเองลิมยามยาขวาท่าเลยเช่นยังลิมยามยาขวาท่าเนาะเช่นจันทร์เราอยู่ในเบียวในอยู่ในเนี่ยลิเบขวาท่าเลยยาเนาะเช่นกันตุกจุยยาลายกว่าเลยแบกเนี่ยจุยยาลายอยู่มันเลยเนาะมาอยู่ในเบียวในกาลิอุตวานเนี่ยเนาะเช่นยังจะมียาเราดิเนาะถ้าจำรู้ยามยาจันทร์เราเช่นยังยามยาขวาท่าไหมถ้าจำรู้เช่นกันเลยแบกเนี่ยจุยยาลายยาเก่ายาไหนเนี่ยเนาะยาดารมุกเช่นโชไหนเนาะถ้าจำรู้จ่าเนี่ยกว่าวิกูในเนี่ยลิจุท่าไหมเทิงท่าไหมส่วนตามแม่นะบ่เนาะแต่ไฮเวย์มาตรีท่าไม่ใช่หรือเนาะจันทร์เราการไลเซนยาวิสุยตัวมาไปเนาะหัวขี้ตัวดีติงเงี้ยจริงเนี่ยสุดตัวดีสุดตัวหัวสุดตัวตัวมาไปเนาะไฮเวย์เราชอบมองเนี่ยเนาะแต่บัดนี้โคโซคุเดไฮเวย์มาตัวเนรุนีไฮรุโตดีไลน์กูเร็ววันนี้เช่นมาสี่เดียวคู่กับสี่เดียวคู่จะดีอันนี้อายุหมดเนาะอันนี้อายุจันทร์เราไลน์กูเร็ววันไหนเนาะเองเขาเนี่ยเองเนี่ยมันนี่เดียวหรือว่าเนาะยุคเดียวเนาะจันทร์เราเนี่ยมาเนาะไอ้ยาทาอยู่ทาลายยะลงจิ้งดูเว้ยเนาะไอ้ลูกเว้ยจารย์อะเล่นเนี่ยนี่อหมองเนี่ยวนน่ะยะลงอ่ะบ้ากูไม่มีอ่ะเราดิเนาะนกกูเนี่ยมาไม่มีอ่ะสุมาลงอ่ะกูไม่มีอ่ะเนาะไอ้ลูกเว้ยไลน์กูเนี่ยแหละไอ้ลูกเว้ยหมองนี่แหละมีท้วนท่าได้ส่วนใหญ่ลูกปกติถ้าตอนเนเน่หมองเนี่ยเนาะเล่นเนี่ยนี่อหมองเนี่ยวนน่ะแหละยะลงอ่ะจิ้งว่ะโอ้ยะลงอ่ะดิพักเนี่ยตึกไม่มีอ่ะเราเนาะขนาดเพียวสักกันไปเนาะอดุดูเว้ยไลน์กูเนี่ยถั่วโหลရှင်แหละนี่อ่ะพักเนี่ยโทรได้คาจะลงอ่ะเนาะคว้าสุบ้ามันมีอะไรเนาะขนาดเพียวตัวชิมาเปลี่ยนไปแล้วอาตาจาเนาะถ้าจำไม่รู้ไลกรูวันนี้ขันเชิงมาเนี่ยสี่เดียวคู่กับคิวเกคินิเดกัสรุนเนาะเด้สี่เดียวคู่มีอายุหมดเนาะมีอายุก็คิวเกคินิสว่าคิวเกซีก็ยุติยะเนาะยุติยะกูมาเนเน่ลีจันจันลีบ่เนาะพักเนี่ยสว่าเนาะอะไรแบบนั้นเดกัสรุนเนาะเด้จ้าเสมาพี่เด็ดด้วยจ้าเนาะมีสว่าอะไรจันรู้จ้าเสมาพี่เด็ดด้วยจ้าไม่รู้อาราคาจิเมะเต็มมาเอเดเต็มมาเอสว่าดีไลน์กูมาตั้งเองกระเดกสกุดโอโตชิเตะชิงโคสุรุอาชิงโชบิโรจันโอรุมาวเมะตัวเมะน้องชิโอซาตัวเมะชิยะกูบอกจะมาอีแล้วชิยะก็เลยคุณอาลุมิโอแบกเนสุอาชิงโชนายเนี่ยน้องบ้าจังเลยสุโรตัวไลน์กูเรื่องเงินตัวอาชิงโชรุมาลีบ้าจังอาชิงโชเลยสุยินจันโอรุมันมีเมเน่จันโอรุน้องกาลิโอน้องอาชิงโชบิมาวเนเน่รีเบยาวมาลีน้องเนเน่รีเบยาวแกลงมาไอ้เฉยมามันมีอะไรสักแก่ไม่มีมันมีอะไรเฉยมาอาชีพตามยานี่เลยส่วนเนาะไอ้สักแก่ไม่เนี่ยก็วิ่งเนาะพักพักเนี่ยส่วนวิ่งโอ้โหวิ่งยาวตัวมันเลยเนาะแต่แกลงก็ยังลงมามันมีอะไรได้เฉยนี่มาจันทร์รู้วิ่งก็รู้เลื่อนตัวมันสู้ยาวตัวมันสู้จันทร์รู้เนเน่รีอาชีพโชว์เราเนาะไลน์กูเรียกว่าอาชีพโชว์ถ้าจำเราดีนับเป็นเนบูซามาจารอวันเมื่อส่วนยังจำเรามีสวาเรมีอายุนี้จ้าเส้นไหนเนี่ยถ้าจำเราดีไลน์กูไม่ได้เงี้ยมาจำเราเฉยโชว์ไหมถ้าส่วนเนี่ยดีบูซามาเนี่ยบ่เนาะนับเป็นตัวสกุโคสกุเดไฮเวย์มาตอนเนรุนี่ไฮรุโตไลน์กูเรียกวันเมื่อส่วนยังสี่เดียวกูก็คิวเกะคินิซากะรุโนเดคุณอาบอกจำเนี่ยเราดูเนาะจันโอรุมีสวาเรมีอายุนี้จันโอรุจ้าเสมาพี่เด็กจะเอามาลูคาสุคุสเตอาเชิงดินวิโรมาอันนี้มีอะไรสมาเชิงดินกระยาจันโอรุมาหนิเนาะเชิงโชเลยส่วนมากเนาะเชิงดินวิโรเลยซันชาตุโนชากันคิวริโอสุเมรุซันชาตัวชิกายเนี่ยชากันคิวริตัวจีเนจีกว่าเวโกสุเมรุสุเมรุตัวแก่เนาะ
အချိန်တင်ပြီးတော့ရှေ့ရကားနဲ့တဲ့ကျွန်တော်တို့နော်အဲကျွန်တော်ကတ်မယ်တဲ့ဒါဆိုရင်မှားတာပေါ့နော်ရှေ့ရကားနဲ့ခွာရမှာနော်အချိန်နဲ့ရှော့ရပါမယ်နော်ဒါကြောင့်မလို့ဒီပုတ်စာမှာကျလာဆိုရင်94 94 40km per hour တဲ့ရှင်ကိုစတေးအီမာကီလို40နဲ့မောင်းနေတယ်ဒုနိုယောနာခုတ်တုန်ီချူစ်တဲ့ဝန်တာရှိမစကာဘယ်ဟာတွေကိုသတိထားပြီးမောင်းမလဲတဲ့အမဒီဘက်ကတော့မိန်လန်းပေါ့နော်ဟိုဘက်ကမြင်းနေပါရင်မရှိဘူးလေနော်ဒါကြောင့်ဒီကောင်ကအလင်းမြင်းရှိရနော်အလင်းမြင်းရှိရင်တရားတော့မိန်လန်းမိန်လန်းဆိုပေမဲ့လူကိုကဦးစားပေးဆိုပြီးတော့အတော်ဟိုကောင်ကယူဆိုင်မဆိုင်ဘူးဆိုပြီးတော့လုံးလုံးမရဘူးသူကလည်းမှားမှန်ပြီးတော့ထွက်ရင်ထွက်လာနိုင်နော်မှန်နေတဲ့ကြည်နော်မှန်နေတဲ့ကတော့ OK နေရာပဲဆိုင်ခဲ့မှာနော်ဘာမှမရှိဘူးနော်မှအန်နေရဆိုလို့ရှိရတစ်စီးပဲဒီကားတစ်စီးပဲရှိရနော်ခေတာဆိုရင်ကြည့်ကြအောင်ဟောဒီဘက်လမ်းကလည်းလာမနေဘူးပေါ့နော်ဒီဘက်လမ်းကလည်းလာတော့လာမနေဘူးဘာမှတော့အန်နေရအဲ့တခုပဲဘတ်တက်ဟီတာရီနော့ဒီဘယ်ဘက်ရဲ့ဖူစုခတ်မှုစုရှာပါဖူစုခတ်မှုစုရှာဆိုတာဒီကုံတင်ကရိုးရိုးကုံတင်ကဟာတဲ့ကြီးရှာကိုမိတယ်ကြီးရှာဆိုတာကိုကနော်ဆိုင်ငယ်ရဲကားလို့ခေါ်မယ်နော်ကားမျိုးစားတွေမှာပါဆိုနော်ကြီးရှာကိုမိတယ်ကိုကားကိုမြင်ပြီးတော့ကိုဆိုင်ငယ်ကိုမြင်ပြီးတော့ခိုးစားတော့တော့နော်တဲမှန်တယ်ခိုးစားဆိုတာဒီစုံတာနော်ခုနကတော့ခိုးစားစုစုဆိုတာနော်စုံနဲ့ကိုနဲ့စုံမဲ့ဒိုးတော်ဆိုတာနော်ကိုနဲ့စုံမဲ့လမ်းရဲ့တဲမှန်တယ်ကိုနဲ့စုံမဲ့နေရာမတိုင်ခင်လို့ပြောချင်တာဒီနားပေါ့နော်ဒီနားမှာတဲရှိစုစုနော်တဲ့ရက်မှာဖြစ်တဲ့အတွက်ကြောင့်မလို့ဒီနဘေးကဘေးကလာနေတဲ့ကားကနော်ကိုနဲ့စုံမဲ့လမ်းမရောက်ခင်မှာသူရက်မှာဖြစ်တဲ့အတွက်ကြောင့်မလို့တဲ့ခုနမမဆုကုတောတဲ့ရှင်ကိုစုဒီတိုင်းစပီနဲ့ပဲဆက်သွားတယ်ခုနပြောခဲ့တဲ့လိုမျိုးအချိန်မလျှော်ဘူးလျှော့တာတော့နည်းနည်းလျှော့တာတော့ဘာလို့ဆိုလဲမရဘူးเนาะအဲကျွန်တော်တို့ဒီမှာဆိုရင်ဒီတိုင်းစပီနဲ့ပဲသွားတယ်အချိန်မလျှော်ဘူးဆိုတဲ့သဘောပေါ့เนาะဒီတိုင်းစပီနဲ့သွားရင်ကျွန်တော်တို့မှားတယ်ပေါ့เนาะဘာလို့လဲဆိုတော့ तू ကရက်မယ်လို့လည်းပြောထားတယ်เนาะရက်မယ်တဲ့เนาะရက်ချင်မှရက်မှလည်းပြောမရဘူးလीเนาะ तू ကကိုက main land man तू တိချင်မှတိမှာလीเนาะ तू ရက်ချင်မှရက်မှာပေါ့เนาะ तू လည်း main land ထင်ပြီးတော့ तू ကဖြတ်မောင်းဖြတ်မောင်းလာမှာလीเนาะဒါကြောင့်မလို့ရက်ပါမယ်လို့တရားသေးပြောလို့မရဘူးเนาะဒီတိုင်းစပီနဲ့မောင်းရင်တော့ကျွန်တော်တို့မှားတယ်ပေါ့เนาะဒီပုံစံเนาะကြာဆိုရင်နံပါတ်1ဟီတာရီနောခမို့စုကြည့်ဂျီရိုခမို့စုရှာဝဒီဘဲဘက်ကကားဟာခိုးစားတိုးတော်နီဟိုက်တဲ့ခုခမို့ရှိတဲ့နိုင်တော့တဲ့ခိုးစားတိုးတော်ဆိုတာကိုနဲ့စုံမဲ့လမ်းနဲ့ဟိုဟိုက်တဲ့ခုခမို့ရှိတဲ့နိုင်ဝင်ကောင်းဝင်လာနိုင်တယ်အဲ့လိုကြိုတွေ့ရမယ်နော်အာရာခါကြီးမဲအစကလေးကနည်းနည်းကြိုပြီးတော့ဗောနော်ပြောချင်တာချူဆန်းတော့မီဂီကာဝါနီတဲ့တဲ့ချူဆန်းဆိုတာအလယ်မြင်တီခလယ်မြင်ဗောနော်ကလမြင့်ရဲ့မိဂီကဝါဆိုဒီဘက်ကိုထွက်ပြီးတော့နော်ဒီဘက်ကိုထွက်ပြီးတော့ तू ကဘက်ကနေဆိုထွက်လာနိုင်တယ်တဲ့ဒါကြောင့်မလို့အဲကျွန်တော်တို့အလယ်မြင့်ဟိုဘက်ကနေကြော်ပြီးတော့ရှင်ကိုစုတူသွားမယ်တဲ့ဟာဒါဆိုလည်းမဟုတ်သေးဘူးနော်မှားသေးရပဲနော်ဘာလို့ဆိုတော့တတိတော်ထားတယ်ဒီကောင်ထွက်လာနိုင်တယ်ဟုတ်တယ်အဲ့ဒီတော့မှန်သေးရဒါပေမဲ့လို့နော်လမ်းဒီဘက်ကနေကျွန်တော်တို့ထွက်မောင်းမယ်နော်ကိုလမ်းကိုမောင်းရမှာလीနော်ဒီဘက်ကိုထွက်မောင်းကြရှိဘူးနော်ကျွန်တော်တို့အချိန်ဟိုအနေအများရယ်ဆိုရင်အချိန်ရှော့ရမယ်နော်သူများလမ်းဘက်ကိုအဲကျွန်တော်တို့ထွက်မောင်းတာပုံစံမျိုးဆိုရင်လည်းဒီပုတ်စာမှားသေးတာပဲနော်ဒီဘက်လမ်းမှာလွတ်ကြည့်လေနော်ဒီနေရာမှာအချိန်လေးနည်းနည်းရှော့လိုက်ရင် OK ပေါ့နော်အပြင်မှာဆိုရင်တော့အဲ့လိုလေမောင်းမောင်းလေမောင်းကြပါတယ်နော်ဒါပေမဲ့လို့စားထဲမှာတော့မရဘူးပေါ့နော်ကြတာဆိုရင်နောက်တစ်ပုတ်ဟီတာရီနော်ဖူစုကမို့ဆိုရှာဝါဒီဘက်ဘက်ကကားဟာခိုးစားတိုးတော့တော့တဲမှန်ရယ်ဒီလမ်းစုံမတိုင်ခင်မှာတိုမာရာဇူနီဆိုမရက်ဖဲနဲ့နော်ဒီလမ်းစုံမတိုင်ခင်မှာမရက်ဖဲနဲ့ရှင်းနျူစတေခရုခါမိုရှိတဲ့နိုင်တော့တဲ့ဝင်လာနိုင်ခြင်းရှိတဲ့အတွက်ကြောင့်မလို့နော်မရက်ဖဲနဲ့ဒီလိုမျိုးဝင်လာနိုင်ခြင်းရှိတဲ့အတွက်ကြောင့်မလို့တဲ့ဆိုကုဒိုအိုတိုစတေရှင်းကိုဆူရုဆိုကုဒိုဆိုတာကစပီကိုအဲအိုတိုစတေရှော့ပြီးတော့အဲကျွန်တော်တို့ရှင်ခိုးစုမောင်းမယ်တဲ့ဒါဆိုရင်တော့မှန်လာပါတော့ဒီကောင်ထွက်လာနိုင်တယ်တဲ့ဒါကြောင့်မလို့အဲကျွန်တော်တို့အချိန်ရှော့ပြီးတော့လမ်းစုံမတိုင်ခင်မှာအဲကျွန်တော်တို့သူရက်ချင်မှာရက်မှာပေါ့တကယ်တမ်းတော့ဒီကောင်ကရက်မှာပေါ့နော်ဒီနားမှာလမ်းစုံမတိုင်ခင်မှာဒီမတိုင်ခင်မှာသူရက်ရပဲဆိုပေမဲ့လို့အဲသူရက်ချင်မှာရက်မှာနော်ထွက်လာနိုင်ခြင်းရှိတယ်ဒါကြောင့်မလို့ကျွန်တော်တို့ speed ရှော့ပြီးတော့အဲကျွန်တော်သွားမယ်ဆိုရင်တော့မှန်လာပါတော့ကြတာဆိုရင်95အကိုတင်ကမှောင်မဲနေရပဲ사세수시마스배꿰매เนาะကိုကဒီမှာ배꿰매တဲ့ဒုနိုယောနာကိုတိုနီချူစ်တဲဝန်တာရှိမစကာဘာတွေကိုတတိထားပြီးတော့မောင်းမလဲတဲ့
အဲဒီမှာပြန်မှန်နေကိုကြည့်တဲ့အခါမှန်နေရတော့ဘာမှမမြင်အောင်နော်ပေါင်မဲနေဆိုဒီနားတော့မိနှလုံးမြင်နေရအိမ်ကလင်းနေရလားကားကလင်းနေရလားပါလားတော့မသိဘူးနော်လုံးဝစေတော့အိမ်ကလင်းနေရထင်ပါတယ်ဘာမှမမြင်အောင်နော်အဲဒီမှာဒိုင်ခွက်ကိုကြည့်တဲ့အခါဒိုင်ခွက်ကလည်းဘယ်ပြနေနော်ဒါပဲ꿰တော့မယ်နော်ကိုကပဲ꿰တော့မယ်ဒါပေမဲ့ရှေ့ကိုကြည့်တဲ့အခါမှာအဲမီးပွိုင်တော့မရှိဘူးမီးပွိုင်မရှိဘူးဒါပေမဲ့လို့ရှေ့မှာလူကလေးကဒီဘက်ကိုလာနေကလေးလားလူကြီးလားတော့မသိဘူးနော်အဲလူတယောက်လာနေတယ်ဒီမှာဒီဘက်ကလည်းစပိန်လာနေပါနော်စပိန်လာနေတယ်ဖြစ်တဲ့အတွက်ကြောင့်မလို့အဲကျွန်တော်တို့ဒါတွေကိုဘယ်ကွေးပါဆိုတဲ့အကြောင်းဒီလူကအဓိကပေါ့နော်သတိထားမယ်ဟာပေါ့နော်ကြည့်ဒါဆိုရင်ဖတ်ကြည့်အောင်ဇန်ရှောတိုးတော့ဇန်ရှောတိုးဆိုတာဒီရှေ့မီးကိုပြောချင်တာနော်ကိုရှေ့ကိုထိုးထားတယ်မီးဒီရှေ့မီးရဲ့ရှောရှာဟန်းဤဂိုင်ကရှောရှာဆိုတာဒီလင်းနေတဲ့ဟန်းဤဆိုတာကအပိုင်းပေါ့နော်ဒီလင်းနေတဲ့အပိုင်းအပြင်တခြားနေရာပြောတာနော်ဤဂိုင်ဆိုတာနော်อีไก่ว่าเดมีเยนี่ขุ่ยหนอเดมันเมียได้ตัวจองหมอပြောจินตาดีมีออกก็ล้วยโหลจันในญาติเนี่ยเมียขัดได้ตัวจองโอดันโฮโดเนาะเต้มาเลยเดโอดันโฮโดสว่าลูกุเมียจามาต่ายเงินบ่เนาะเต้มาเลยสว่าดีลูกุเมียจามาต่ายเงินมาดีเบกล้วยบ่ลูกุเมียจามาต่ายเงินมาอิจิจิเดชิชิมาခဏရက်မယ်ဒါဆိုရင်မှန်တာပေါ့နော်ဘာလို့ဆိုလူသွားနေလဲကျွန်တော်တို့ဒီမှာကျွန်တော်တို့ကတော့ပုံနေရတာမြင်နေရတာပေါ့နော် तू ကမြင်ရချင်မှမြင်ရမှာမီဒီယာအပြင်မမြင်ရဘူးတဲ့ဒါကြောင့်မြင်ရခက်တယ်တဲ့ဒါကြောင့်မလို့လူကူးမြင်ရမတိုင်ခင်ပါတဲ့ကျွန်တော်တို့ကြည်တဲ့ရှိလုံးမယ်တဲ့ဒါဆိုရင်မှန်နေပေါ့နော်ခင်ဗျာဆိုရင်နံပါတ်1ခိုတိုးမိုကကလေးရတဲ့မာသာအိုဒန်ဟိုဟာဂျီမဲတာဘာကာရီနာတော့တဲ့အခုမှအိုဒန်ဟိုဟာဂျီမဲတာဘာကာရီဆိုတာဒီမှာအခုမှဟိုဒီလူကူးမြင့်ကြကိုစပြီးတော့ဖြတ်လာတော့ဖြတ်ခါစားရှိသေးရေပေါ့နော်ဖြတ်ခါစားရှိသေးရေအတွက်ကြောင့်မလို့တဲ့လာခါစားရှိသေးရေအတွက်ကြောင့်မလို့တဲ့ခိုတိုးမိုကစက်ခင်းဆူရူမိုင်းနီဒီကလေးစက်ခင်းဆူရူဆိုတာနီးကပ်လာကာနာကိုကပ်မလာခင်မှာမိုင်းနီဆိုတော့နော်ကပ်မလာခင်မှာစူပါယခုစာဆဲဆူဆူရူအမြန်꿰မယ်ဟိုကလေးကဟိုဘက်ကခုမှဟိုလူကူးမြင့်ကြပေါ့ခုမှစနင်းကရှိသေးရေပေါ့နော်ဒါကြောင့်မို့သူမရောက်လာခင်အမြန်꿰မယ်နော်ဒါမရပါဘူးเนาะလူကူးမြင့်ကြမှာကျွန်တော်လူကူးတော့မယ်ဒါမှမဟုတ်ကူးနေတယ်ဒါမှမဟုတ်ရှင်ကူးဖို့လုံနေတယ်ဆိုရင်ကျွန်တော်လူကူးမြင့်ကြမတိုင်ခင်မှာကျွန်တော်တို့ရက်ပြရမယ်ကာเนาะဒီမှာကျတော့ကားကလေးကကူးမှဆကူးနေတာတဲ့ဒါကြောင့်မလို့သူဒီကားနာမရောက်ခင်အ мян ဖြတ်မယ်ဆိုမှားတယ်ပေါ့เนาะကဲဒါဆိုရင်နံပါတ်3ခိုတိုးမိုကအဲ့ဒီကလေးကအိုဒန်ရှီဟာဂျီမဲတာတော့တဲ့စပြီးတော့ကူးလာပြီဖြစ်တဲ့အတွက်ကြောင့်မလို့ခိုတိုးမိုကအိုဒန်ရှီတဲ့ခါရဒီကလေးကူးပြီးမှလမ်းကူးပြီးမှအဲ့ဒီကလေးเนาะဒီမှာကလေးကမြင်ရလားမသိနော်ကိုပြိုးဝေကြီးမြင်ရလားကိုပြိုးဝေကြီးဟုတ်မြင်ရတယ်ဆရာဟုတ်ပါဟုတ်ပါဟီတာရီကဝါတော့ဘေဘက်ရဲ့အန်ဇန်ကိုကောက်နင်းရှိတဲ့အနေကင်းရှင်းချောင်းကိုစစ်ဆေးပြီးမှအဲကျွန်တော်တို့ရှင်ခိုဆူသွားမယ်တဲ့เนาะအဲဒီကလေးကကျွန်တော်တို့စပြီးတော့လာနေဖြစ်တဲ့အတွက်ကြောင့်မလို့တဲ့အဲ့ဒီကလေးအဲကျွန်တော်တို့ကူးပြီးမှကူးပြီးသွားပြီဆိုလဲသူကူးသွားပြီအနေမရှိဆိုကျွန်တော်မစစ်ဆေးလို့မရသေးဘူးเนาะဒါကြောင့်ဘယ်ကွေ့မယ်ဆိုရင်ဘယ်ကိုစစ်ဆေးပြီးမှကျွန်တော်တို့အန်ဇန်ကိုကောက်နင်းရှိတဲ့ကာရာကျွန်တော်တို့ရှင်ကိုဆူလို့ဆက်သွားမယ်ဒါဆိုရင်လည်းဒီပု္ပ္ပာမှန်တာပေါ့เนาะကလေးကစကူနေဒါပေမဲ့လို့သူကူးပြီးမှကျွန်တော်ဖြတ်မယ်ဒါပေမဲ့လို့ဘယ်ကွေ့မှာဖြစ်တဲ့ကြောင်းကွေ့ရင်ကျွန်တော်ခက်ခွင်းလောက်အောင်မယ်လीเนาะလမ်းပြောင်းတာပဲဖြစ်ဖြစ်ကွေ့တာပဲဖြစ်ဖြစ်ကျွန်တော်ခက်ခွင်းလောက်ပြီးမှကွေ့ရမယ်လीเนาะကဲဒါဆိုရင်တော့ဒါအဲ့လိုเนาะ3ခုလုံးဖြည့်မှန်ရင်တော့ကျွန်တော်တို့နှစ်မှတ်ရမှာဖြစ်တယ်ပေါ့เนาะတက်သမားကြီးပေါ့เนาะဒါလွဲပါတယ်နောက်ပိုင်းကျရင်ဒီကောင်လေးကမိကုံးကအများကြီးမမေးဘူးပေါ့เนาะခုနလိုမျိုးเนาะအနေရရှိနေအောင်အချိန်တင်နေဆိုရင်မှားတယ်အနေရရှိနေအောင်ဒီတိုင်းစပီနဲ့ပဲသွားတယ်သူမလာလောက်ထင်လို့ပါဆိုပဲပုံစံမျိုးပေါ့နော်သူမလာအဲ့တိုင်းရက်မယ်ထင်တယ်ဆိုပြအဲ့လိုပုံစံမျိုးတွေဆိုရင်ထင်တယ်ထင်တယ်ဆိုရင်မှားတယ်ပေါ့နော်ထင်တယ်ဆိုရင်အဲကျွန်တော်တို့အနေများတယ်ပေါ့နော်အနေများတယ်ဆိုရင်အဲကျွန်တော်တို့ရှော့တာလားဒါမှမဟုတ်ရှင်ရက်တာလားဖြည်းဖြည်းမောင်းတာလားတခုခုလုပ်မယ်နော်အချိန်တင်တယ်ဒီတိုင်းသွားတယ်ဆိုရင်ကျွန်တော်တို့မှားတယ်နော်သူရက်မှာပါလေးဆိုပေပုံစံမျိုးပေါ့နော်မြန်မာလိုပြောလို့ရှင်အာဒီကောင်ရက်မှာပါခုနလိုမျိုးအဲကျွန်တော်တို့93လားမသိဘူးနော်အဲ94မျိုးလို့เนาะအဲသူရက်မှာပါလေးဆိုတဲ့ပုံစံမျိုးလဲဆိုလဲမရအောင်เนาะဒါပေမဲ့လို့သူလာကောင်းလာနိုင်တယ်ဒါပေမဲ့လို့ကိုတွေကဒီညာဘက်လမ်းအနီဒီလိုဖြတ်သွားမယ်ဆိုတော့အဲ့ဒါလဲမှားပြန်အောင်เนาะအဲဒါကြောင့်မလို့အများကြီးတော့မရှိပါဘူးအဲ့မိကွန်းကြီးอ่ะเนาะနည်းနည်းဟွာဖြစ်လာပြီဆိုရင်ကြွန့်သွားမှာပါနံပါတ်တန်အသက်သမားတွေอ่ะကျွန်တော်ဆိုရင်နောက်ပိုင်းအဲ့ပိုင်းเนี่ยလွယ်လွန်းလို့အဲ့ပိုင်းရည်ပြစားပြရှေ့อ่ะအဟွာတွေကကြမှတ်ခတ်တယ်ဒီเนาะအဲကျွန်တော်တို့
တမတ်တံမေးခွန်းနေရာကြပုံစံတွေအများကြီးရှိရဆိုမှတ်ခဲ့တယ်နံပါတ်တံကျွန်တော်မေးခွန်းကဘယ်နဲ့ပုံမှာမရှိဘူးအဲ့ဒါဆိုရင်ဒီနေ့ပို့လိုက်တဲ့ဟိုကသွားရအောင်ဒီနေ့ပို့လိုက်တဲ့အားကအဲဂျောရှာတို့စိတ်ဆိုင်ဂျောရှာဆိုတာဒီမှာလူစီးတာပေါ့နော်ဂျောရှာဆိုတာစီးတာစိတ်ဆိုင်ဆိုတာကုန်တင်တာလူစီးတာနဲ့ပတ်သက်တဲ့မိခွန်းနေကုန်တင်တာနဲ့ပတ်သက်တဲ့မိခွန်းနေခိုင်းရင်ဆိုတာဆွဲတာနဲ့ပတ်သက်တဲ့မိခွန်းနေလာမှာဖြစ်တယ်ပေါ့နော်ကဲဒါဆိုရင်အဲခဏလေးပြကျွန်တော်အားလေးခဏသွင်းလိုက်ပါဦးမယ်။ဟုတ်ပါ။ကွန်တာအားကုန်နေနေဖြစ်တယ်။ Sorry ။ပြန်ပြီ။ကဲဒါဆိုရင်အဲနံပါတ်1ညတိုင်းတဲ့9တို့ကိုရ။ညတိုင်းဆိုတာကကျွန်တော်တို့ဘယ်လိုပြောမလဲ။ကုန်တင်တဲ့နေရာနော်။ကျွန်တော်နောက်ကထရက်ကားဆိုရင်နောက်ကညတိုင်းခေါ်ပါဘောနောက်ကကုန်တင်တဲ့နေရာကိုညတိုင်းလို့ခေါ်ဆိုင်ကယ်ဆိုရင်လည်းနောက်ကခေတီကုန်ကိုညတိုင်းလို့ခေါ်တာပေါ့နော်စပိန်ဆိုရင်နောက်မှာခေတီကုန်ပါရမလားအဲ့ဒါညတိုင်းခေါ်တာပေါ့နော်ကုန်တင်တဲ့နေရာမှာခေတီကုန်ပေါ့နော်မှာကားမှာဆိုရင်တော့နောက်ကဘောဟိုဝင်တင်တဲ့နေရာပေါ့နော်အဲ့ဒီနေရာတို့ဇာစိတ်ခိတဲ့နိုင်တို့ကိုထိုင်ကုန်မဟုတ်တဲ့နေရာမှာဇာစိတ်ခိဆိုတာထိုင်ကုန်ပြောနော်ကုန်တင်တဲ့နေရာဒါမှမဟုတ်ရှင်လူထိုင်တဲ့နေရာနော်တို့ကိုနီနော်လူထိုင်တဲ့နေရာမှာနီမိုဆိုဆင်းတယ်ဝါအော် sorry 9တို့ကတော့ဆိုတာမဟုတ်တဲ့နေရာကုန်တင်တဲ့နေရာမဟုတ်တဲ့နေရာဒါမှမဟုတ်ရှင်ခုံလူထိုင်တဲ့ခုံနေရာမဟုတ်တဲ့တခြားနေရာတွေမှာဆိုရင်ねနီမိုဆိုကိုဆွန့်တယ်ဝါနာရနိုင်အဲကျွန်တော်တို့အဲကုန်တင်လို့မရပါဘူးတဲ့ဥမာနေနဲ့ဘောနက်ပေါ်သွားပြီးတော့ကုန်တင်ပြီးတော့မောင်းတာတော့เนาะအဲ့လိုမတင်တော့မတင်ပါဘူးဗောနော်အဲ့လိုမျိုးဗောနော်ဒါပေမဲ့အဲကဘွားကနေချံမပါပဲနဲ့နော်အပေါ်မှာတင်တယ်ဆိုရင်ချံမပါပဲနဲ့အပေါ်မှာတော့ပစ္စည်းတင်ပြီးတော့ဗောနော်အဲကျွန်တော်မောင်းသွားတာမျိုးအဲ့လိုလည်းမရဘူးနော်မပြောချင်တာအဲ့လိုပေါ့ဒါဆိုရင်လည်းဒီပု္ပ္ပစာမှန်တယ်ဗောနော်ကဲဒါဆိုရင်နံပါတ်1ခမိုစုဂျီရိုရှာတဲ့ကုန်တင်ကားနဲ့နီမိုစုအွန်ပန်စုရုတိုခိနီမိုဆိုတာကုန်ပစ္စည်းအွန်ပန်စုလို့ဆိုတာတင်ဆောင်တာပဲเนาะအဲတည်ဆောင်တာပဲเนาะတင်ဆောင်တာတည်ဆောင်တာအဲကျွန်တော်တို့ကုန်တင်ကားနဲ့ပစ္စည်းတင်ဆောင်တည်ဆောင်တဲ့အခါမှာနီမိုဆုတော့မီဟာရီတော့တမယ်မီဟာရီဆိုတာကဘယ်လိုပြောမလဲကြီးကြပ်ကိုခဲ့တာကြီးဖို့ကြီးရှုစောင့်ရှောက်တာပေါ့เนาะနီမိုဆုတော့မီဟာရီဆိုတာကဒီကုန်ပစ္စည်းကိုဟိုစောင့်ကြည့်ဖို့ရန်အတွက်လို့ပြောချင်တာပေါ့เนาะကျွန်တော်တို့ထရက်ကားနဲ့ကျွန်တော်ကုန်တင်နေတင်ပြီးတော့ကျွန်တော်တို့တနေရာကိုအွန်ပန်စုလို့ဆိုတာတည်သွားမယ်ပေါ့เนาะတဲသွားတဲ့အချိန်မှာအဲ့ဒီပစ္စည်းကိုမီဟာရီနောတာမယ်စောင့်ကြည့်ဖို့ရန်အတွက်စတိုရီကိုတယောက်ထဲတယောက်ကိုညီတိုင်းညီနိုဆဲတဲ့ဝန်တန်ရှတာညီတိုင်းဆိုတာနောက်ကနော်ဟောကျွန်တော်တို့ကုန်တင်တဲ့ထရက်ကားရှိရမလားထရက်ကားထဲမှာကျွန်တော်ပစ္စည်းတင်တယ်ဒါပေမဲ့လို့ထရက်ကားပေါ်မှာကျွန်တော်တို့လူထိုင်တဲ့ခုံမရှိဘူးလေနော်လူထိုင်တဲ့ခုံကိုကျွန်တော်တို့ထရက်ကားဆိုမှနောက်ထဲမှာဘလို့ရှိမှာနော်ဒါပေမဲ့လို့အဲကျွန်တော်တို့လူထိုင်တဲ့နေရာမဟုတ်လို့ရှိရင်ကျွန်တော်တကယ်တမ်းလူတင်လို့မရဘူးချွန်းကျက်အနေနဲ့ဒီပု္ပ္ပစာလိုမျိုးပစ္စည်းဆောင်ဖို့ရန်အတွက်ပစ္စည်းနောက်ကထွက်ကြနိုင်တယ်ပြုတ်ကြနိုင်တယ်လွန့်ကြနိုင်တယ်အဲ့လိုပုံစံမျိုးလွန့်ကြမလားလဲသွားမလားပေါ့နော်အဲ့ဒါတွေကိုစောင့်ကြည့်ဖို့ရန်အတွက်ဆိုရင်တော့နောက်မှာလူတယောက်ကိုတင်ပြီးတော့မောင်းလို့ရတယ်ဆိုရင်လည်းဒီပု္ပ္ပစာအမှတ်ထားပေးပါအမှန်တယ်နော်မှာနောက်ထဲမှာထိုင်ကုန်မရှိပြင်မဲ့လို့ပစ္စည်းတွေတင်တာလဲသွားနိုင်တယ်အဲပြုတ်ကြသွားနိုင်တယ်ဒါကြောင့်မလို့အဲ့ဒီဟာကိုကြည့်ဖို့ရန်အတွက်လူတယောက်တင်တယ်ဆိုရင်ချွန့်ကြနေနဲ့တင်လို့ရတယ်ပေါ့နော်ပုံမှန်ဆိုရင်တော့ထိုင်ကုန်မဟုတ်တဲ့နေရာတွေမှာလူတင်လို့မရဘူးပေါ့နော်ဒါဆိုရင်လည်းဒီပု္ပ္ပစာအမှန်တယ်တယောက်ရတယ်နော်နှစ်ယောက်လိုပါအောင်ဆိုမရဘူးနော်နံပါတ်3ဂျီရိုရှာနီနီမိုဆူဆူမှုတိုခီဝဂျီရိုရှာကာမာနီမိုဆူဆူမှုဆိုတာကုန်တင်တာပေါ့ဗျာနော်ဆူမှုကလည်းတင်ဆောင်တာပဲနော်ကုန်တင်တဲ့အချိန်မှာဆိုတိုခါရဘေးရနေပေါ့နော်ဟိုကိုရှိကြည့်ခီဟိုကိုရှိကြည့်ခီဆိုတာကကျွန်တော်တို့ဝင်ကာလीနော်အဲဝင်ကာဆိုတာဟိုဟာစစ်ကနေပြောတာပေါ့နော်အချက်ပြတော့ဘေးဘက်ကနေတဲ့အချက်ပြဒါမှမဟုတ်ရှင်နံပါပရိတ်တို့နံပါပြဒါမှမဟုတ်ရှင်ဘရိတ်ကီတို့နောက်ကဘရိတ်မီဘီတို့ဆိုတာနောက်ကအဲတေးလန့်ပေါ့ဗျာဘီတို့ဆိုတာတေးလန့်နာတို့ကစသဖြင့်ကတဲ့မီယဲနီခုခုနာရူယောနာမမြအောင်ပေါ့နော်ပြောချင်တာကပစ္စည်းတွေမမြအောင်ဒီဟိုဟာစောင့်နေပါနေတဲ့အုပ်တိုက်တယ်ဒါမှမဟုတ်ရှင်အ
အဲကျွန်တော်တို့အပေါ်မိုးကအုပ်လိုက်တယ်ဒါပေမဲ့မီးတွေသွားကွယ်သွားတာပုံစံမျိုးပေါ့နံပါတ်ပြားကိုကွယ်သွားတာမျိုးဒါလို့ရှိရင်နောက်က brain မီးတွေကိုသွားကွယ်နေတာမျိုးအဲ့လိုမျိုးစူမီခါတာကိုစတေဝါအခင်တိုင်းတင်လို့တင်တဲ့ပုံစံမျိုးတော့မရဘူးเนาะပြောချင်တာကားမှာကုန်နေတင်လို့ရတယ်ကျွန်တော်တို့မိုးကတွေကားလို့ရတယ်ဒါပေမဲ့လို့အဲ့မီးကိုအုပ်အောင်တော့သွားကားလို့မရဘူးပေါ့เนาะ brain အုပ်လိုက်ရင်ရှေ့ကမီး brain မီးအုပ်နေပါဆိုတော့ brain အုပ်နေမှာမသိဖြစ်တာပေါ့เนาะဒါကြောင့်မလို့မရနံပါတ်ပြရလဲအဲရဲတွေပေါ့စစ်တဲ့အခါမှာနံပါတ်ပြမမြင်လို့မရဘူးနော်လာစစ်တဲ့အခါမှာဒါကြောင့်မလို့အဲနံပါတ်ပြလဲဖုံထားလို့မရပါဘူးနော်အဲကြောင့်မလို့အဲ့လိုမမြင်ရအောင်ပေါ့နော်အဲတင်တဲ့မျိုးတော့တင်လို့မရပါဘူးတဲ့ဒါဆိုရင်လည်းမှန်တယ်ပေါ့နော်နောက်တစ်ပုဒ်ဂျီရိုရှာကန်ဆာရှော့နီဂျီရိုရှာကန်ဆာရှော့ဆိုတာရှာကန်ရှော့ကားထဲမှာရှိရနော်ကားထဲမှာဒက်စ်ပို့ထွင်မှာကြည့်ကြည့်နော်ရှာကန်ရှော့ဆိုတာရှိတယ်အဲ့ဒီရှာကန်ရှော့မှာစာရွက်ပါပဲเนาะခီဆိုင်စာရတဲ့တူရေးချစ်ထားတဲ့တင်ဆောင်ထားတဲ့မာเนาะပြောချင်တာအဲ့စာထဲမှာပါတဲ့လို့ပြောချင်တာပေါ့เนาะဒီစာရွက်မှာရေးထားတဲ့ပါတဲ့ဂျောရှာတဲရင်ဂျောရှာတဲရင်ဆိုတာစီးမဲ့လူရေဒီက9ယောက်စီးပါလို့4ယောက်စီးပါလို့เนาะ6ယောက်စီးပါလို့เนาะဘေကပ်ဆိုရှာကန်ရှော့မှာရေးထားပြီးကြားတခါတယ်เนาะအဲ့ဒါကိုဂျောရှာတဲရင်ပေါ့เนาะဘယ်နှယောက်စီးရမယ်စီးရမယ်လူရေပေါ့เนาะစီးနိုင်တဲ့လူရေရဲ့တို့စေခီဆိုင်စေခီဆိုင်ဆိုတာတင်ဆောင်တဲ့ကွန်ပင်ပါနာเนาะရဲ့စေကန်ကိုခွဲတဲ့စေကန်ဆိုတာကအဲကျွန်တော်တို့သူတတ်မှတ်ထားတဲ့ဟာကိုခွဲတဲ့ကြော်ပြီးတော့ဥမာနဲ့၄ယောက်စီခဲညီလို့ရှာလေးကို၅ယောက်တင်တာမျိုးလို့เนาะเนาะတဒံနှစ်တန်းနှစ်တန်းပဲတင်လို့ရတဲ့ကားကို၃တန်းတင်ပြတာမျိုးပေါ့เนาะအဲ့လိုမျိုးကိုကြော်ပြီးတော့သူပြောထားတဲ့ဟာကိုကြော်ပြီးတော့ရေးထားတဲ့ပမာဏကိုကြော်ပြီးတော့တင်မယ်ဆိုရင်ဂျီရိုရှာကိုဝန်တန်းစုလို့တော့တင်ပြီးတော့မောင်းမယ်ဆိုရင်ဝန်တန်ဆိုးစာတော့ဆမာတာကဲတူနာရီဝန်တန်ဆိုးစာဆိုတာကျွန်တော်တို့ကားမောင်းတဲ့နေရာမှာဆမာတာကဲဆိုအနောက်ချက်ပြစ်တာပေါ့နော်။ဟိုမှာလူ၄ယောက်ပဲထိုင်လို့နေရာလူနော်ရှေ့မှာ၂ယောက်ပဲထိုင်လို့ရတဲ့နေရာကိုကားမောင်းတဲ့နေရာမှာ၃ယောက်ကတိကတ်တက်လာထိုင်ရင်နော်ဒီဝန်တန်ဆိုးစာကိုဆမာတာကဲနေရာကျွန်တော်တို့မောင်းတဲ့အခါမှာကျွန်တော်အနောက်ချက်ပြစ်တာပေါ့နော်။အဲဒါကြောင့်မလို့ခိုးဆူးကြီးကိုနော်ဂိုင်းတုံမို့နာရူရင်တိုက်မှုရဲ့အရင်မြစ်ဆိုရတယ်အရင်မြစ်ဖြစ်တယ်ပေါ့နော်ဒီလိုဟာတွေကဒါဆိုရင်လည်းမှန်တာပေါ့နော်ဥပမာရင်ထရက်ကာခေါင်းထဲမှာကျွန်တော်တို့တစ်ခါလေး၂ယောက်ပဲထိုင်လို့ရတဲ့နေရာရှိရမလားထရက်ကာသေးသေးလေးဆိုတော့နောက်မှလည်းလူကထိုင်လို့မရဘူးလीနော်ရှိမှလည်းထရက်၂ယောက်ပဲထိုင်လို့ရတယ်အဲ့ဒါမှအလေကောင်းဂီယာတမ်းမှခွာပြီးတော့နော်အဲ၃ယောက်ထိုင်နေမယ်ဆိုရင်နော်မောင်းတဲ့လူကဂီယာထိုးတဲ့ခါလည်းပြဿနာဖြစ်နေနော်ဒါကြောင့်မလို့ရင်တိုက်မှုရဲ့ဒါအရင်မြစ်ဖြစ်ပါတယ်တဲ့ဒါတရားတယ်နော်ဒါဆိုရင်လည်းမှန်တာပေါ့နော်ကြ라서နှစ်ပတ်ငါဂျီရိုရှာကန်ဆာရှော့နီခီဆိုင်စာရတဲ့တူဂျီရိုရှာကန်ဆာရှော့ဆိုတာကျွန်တော်တစ်ချက်ပြမယ်เนาะအဲဘယ်လိုဟာမျိုးလဲဆိုတော့ဘယ်ရောက်လဲအော်ကြီးမြင်ရလားမသိမြင်ရစမ်းအောင်နော်မြင်ရနော်ဟုတ်ကဲ့မြင်ရဟုတ်ကဲ့နော်အဲဒီစာရလေးပြเนาะအဲ့ဒါဂျီရိုရှာကန်ဆာရှော့ကွာပေါ့နော်အဲကျွန်တော်တို့ဗာလဲဆိုတော့ရှာကန်ရှော့ကွာပေါ့နော်ဒီထဲမှာလူဒီမှာဆိုလဲ3ယောက်စီးတယ်နော်ဗာ900ကီလိုဂရမ်ထိတင်လို့ရရဲ့လို့နော်ကာဒီယက်လေးဂျင်ကဘယ်လောက်ဆိုအကုန်လုံးရေးထားတယ်နော်အင်ဂျင်နံပါတ်တွေဗာညာတွေရစနော်အကုန်လုံးပိုင်ဆိုင်သူကဘသူပါဆိုပြီးတော့အဲ့ဒါအကုန်ရေးထားတယ်အခုနောက်2023ကနေစပြီးတော့ဒီလို4000တိတိလေးလဲဖြစ်သွားတယ်ဖြစ်တဲ့ကားကြီးလဲရှိတယ်ပေါ့နော်မာတော်တော်များများ2023ကနေစပြီးတော့ပုံမှန်ကားကြီးကတော့ဒီစာရွက်အသေးလေးဖြစ်သွားတယ်တဝက်ပဲเนาะငโกစာရွက်ရဲ့ B5 စာရွက်လေးဖြစ်သွားတော့เนาะအရင်တော့ A4 စာရွက်အဲ့ဒါကိုရှာကန်ရှော့လို့ခေါ်ပါတယ်အဲဒါမဟုတ်ဘူးအဲ့ဆိုရင်ရှာကန်ဆော့ရှော့နီအဲမခန်းစာရှော့လေးခေါ်တယ်ရှော့လေးခေါ်တာပဲเนาะအဲရှာကန်ရှော့လေးခေါ်တာအဲ့မှာရေးချစ်ထားတဲ့တင်းဟိုเนาะပါတယ်ပေါ့เนาะပြောချင်တာပေါ့เนาะဂျောရှာတဲင်းနီဝဂျောရှာတဲင်းဆိုတာစီမဲ့လူရဲ့အကန့်တတ်ဟာဆိုရင်ဝန်တန်းရှာဝါဖူကူမာရဲတဲင်းနိုင်မောင်းသူမပါဘူးတဲ့အဲ့ဒီမှာရေးထား9ယောက်စီဆိုမောင်းသူမပါတဲ့အပြင်9ယောက်ပေါ့မောင်းသူအပြင်နောက်ထပ်9ယောက်ပေါ့เนาะအဲ့လိုပုံစံမျိုးပြောနေပါเนาะဒါမဟုတ်ဘူးเนาะမောင်းသူအပါเนาะ9ယောက်ဆိုရင်လည်းမောင်းသူအပါ9ယောက်ဒီမှာကြာသူရေးထားတာကဒီထဲမှာရေးထားတဲ့ကဏ္ဍဟာဆိုရင်ကျွန်တော်ပေါ့เนาะမောင်းသူမပါဘူးတဲ့เนาะမောင်းသူမဟုတ်တဲ့အပြင်တခြားထပ်တင်လို့ရတဲ့ပမာဏကိုပြောထားတယ်ဆိုတော့ဒီပုံစံမှားတာပေါ့เนาะကဲဒါဆိုရင်နောက်တစ်ပုဒ်သွားရအောင်အဲဂန်ဒိုကီစုကီဂျီရန်ရှာဝါမော်တော်ဘိုက်ဟာ
조샤 소치요. 스케데이 레바 조샤 소치 조샤좌 시랴 노 소치좌 에저 시스템 뭐 뼈진다가 나오마 에 모토바이 50cc 리디 야옵 시데 사이겔리 오 키노 나오가니 조샤 소치 소 나오가니 뼈진다 캐리공 띵 라이다 보노 캐리공 떼 라이다 보노 스케데 이 레바 떼 라이메 소잉 코도모 노세 떼 요이 클레이 띵 싸옹 루 야레 에리 캐리공 모마 마야오 노에 화가 저노루 နကိုရေကခုံမပါတဲ့မော်တော်ဘိုက်လေးလည်းရှိတယ်။နကိုကလေးကက50စီတာခုမော်မပါဘူး။ကောက်ကူတက်မယ်ဆိုရင်လည်းအဲ့ပုံမှာတက်ပြီးတော့လူတင်လို့မရတော့ဘူးနော်။ဒီမှာကျတော့အဲနောက်မှာကျွန်တော်ခဲဒီကုံသာတက်လိုက်မယ်ဆိုရင်အဲ့50စီမော်တော်ဘိုက်လေးကိုပေါ့နော်။အဲကလေးတင်လို့ရတယ်မရပါဘူးနော်။ကဲဒါရေးကြည့်တယ်ဒါအစ်သမားတွေတို့။တပတ်ခွန်ကျွန်တော်ကားဘယ်လောက်ရှိတင်လို့ရလဲပေါ့နော်အဲကျွန်တော်မြန်မာပြည်မှာရှိတယ်မလားကျွန်တော်ထွက်ကားကြီးနောက်ကနေဟိုဝလုံးနေတင်မယ်ဆိုရင်နော်ဝလုံးနေလို့တန်ချောင်းနေလို့တင်မယ်ဆိုရင်ကျွန်တော်မြန်မာပြည်မှာဒီလောက်ရှိနေလဲတင်တာပဲနေနော်ဒီမှာမရပါဘူးနော်ဥပမာနေနောက်ကနေတန်လန်းနဲ့မြန်မာပြည်သူဒီလိုကြာရှောရှောနဲ့ကြာနေလဲတင်တာပဲနော်နောက်ကဖုန်နေတလုံးလုံးနေနော်နောက်ကဆိုင်ကြီးဝိုင်းလာဆိုလုံးဝကိုမမြင်ရတော့ဘူးသူနောက်ကလာနော်အဲ့လိုပုံစံမျိုးလဲတင်တာပဲမြန်မာပြည်ကတော့ဘယ်လန့်ပြတ်ချင်တဲ့လန့်ပြတ်နော်တရွတ်တိုက်ဆွဲသွားတာဒါပေမဲ့လို့ဒီမှာမရပါဘူးအရှိလေနောက်ကိုသတ်မှတ်ထားရအမြင့်ဆိုလဲဘလောက်ထိပဲဆိုတာသတ်မှတ်ထားရနော်စာစုတော့ယောနာဘယ်ဘက်ကပုံလိုမျိုးအဲနီမိုစုကိုဆွန်းတဲ့ကုန်တင်ပြီးတော့ဟာရှိတုတိုခိဝါဟာသွားတယ်မောင်းတဲ့အချိန်မှာကုန်တင်ပြီးမောင်းတဲ့အချိန်မှာဘယ်ဘက်ကလိုမျိုးကုန်တင်ပြီးမောင်းမယ်ဆိုရင်ရွှေပါစုချီနော့ရွှေပါစုချီဆိုတာစတင်ထွက်ခွာတဲ့နေရာအဲ့ဒီကဘယ်နာကစတင်ထွက်ခွာမှာလဲကုန်တင်ပြီးတော့နာတိုချိုမှာတင်ပြီးလို့ရှိရင်တိုချိုရှင်ဂျူကူကနေတင်ပြီးတော့အိုဆာကာကိုသွားမှာထားပါတော့နော်။အိုဆာကာကိုသွားမယ်ဆိုရင်ရှစ်ပါစုချီဆိုတော့စထွက်တဲ့နေရာဆိုရင်ရှင်ဂျူကူကထွက်တာလေနော်။အဲ့ဒီရှင်ဂျူကူရဲ့ခေဆာစုရှောချောနော်ခေါကာကဟီစီယိုတရာတူခေဆာစုရှောချောဆိုတာမရဲမှုပေါ့နော်။အဲ့ဒီနာကိုစထွက်မဲ့နေရာရဲမှုရဲ့ခေါကာကဟီစီယိုတရာတူကျွန်တော်တို့အဲခေါကာဆိုတာကဒီကျွန်တော်တို့ကွန်ပျူတာပေါ့နော်။ကွန်ပျူတာလိုအပ်တယ်။မှတ်ထားပေးရမယ်နော်။ဒါဘာပြောရလဲဆိုရင် तू ကနှစ်ခုဖမ်းတာเนาะကျတော့ဒီမှာကုန်တင်တယ်ကားကဒီမှာ तू ပြထားမီတာနဲ့10မီတာရှိတယ်ကားရဲ့အရှေ့က10မီတာဒီထိပေါ့เนาะ10မီတာနောက်ကကိုကသူ့ထက်ကို2မီတာထွက်တယ်2မီတာကဒီကားအရှေ့ရဲ့ဘယ်နှပုံเนาะအဲ10ပုံပုံ2ပုံပေါ့เนาะ10ပုံပုံ2ပုံဆိုမရပါဘူးကျွန်တော်တို့ကနောက်ကဘယ်လောက်အဲ့ဒါသိထားမှာเนาะကားရဲ့နောက်ကဘယ်လောက်ထွက်လို့ရလဲဆိုရင်ကိုကားအရှိရဲ့ဆယ်ပုံပုံတပုံနောက်မှာထွက်နေလို့ရတယ်။ဥမာနဲ့ကားက10မီတာရှိတယ်ဆိုရင်ကျွန်တော်တို့17မီတာအထိအောင်နောက်ထိထွက်တင်လို့ရတယ်နော်။17မီတာအထိဆိုရင် okay ပဲဘယ်သူမှပြောစရာမလိုပုံမှန်အတိုင်းပဲနော်တင်လို့ရတယ်နော်။ကားကတကယ်လို့မီတာ20ရှိရထားပါတော့နော်။မီတာ20ရှိတယ်ဆိုရင်တော့ကျွန်တော်တို့22မီတာအထိအောင်တင်လို့ရတယ်။သူ့ရဲ့ဆယ်ပုံပုံတပုံဆိုတော့နော်။20ရဲ့ဆယ်ပုံပုံတပုံဆိုတော့နှစ်လေနော်။22မီတာအထိတင်လို့ရတယ်။ကား10မီတာဖြစ်တဲ့ကြောင်မလို့10ပုံပုံတပုံထပ်ပြီးတော့တိုးတင်လို့ရတယ်ဆိုတော့နောက်ကိုထွက်တင်လို့ရတယ်ဆိုတော့17မီတာအထိပဲတင်လို့ရပါတယ်ဒီကားဆိုဒီမှာကားကြီးက12မီတာဖြစ်နေတော့နောက်ကို2မီတာကြီးဖြစ်နေเนาะအဲ10ပုံပုံ2ပုံကြီးဖြစ်နေတဲ့ခါကျမရဘူး10ပုံပုံတပုံကြီးပဲရတာဆိုတော့ဒါဆိုရင်ကျွန်တော်ရဲကိုသွားပြီးတော့ပြောရပါမယ်ရဲစီကနေအဲကျွန်တော်တို့ကွန်ပျူတာယူရပါမယ်เนาะဒါသိရမယ်တစ်ချက်သူ့ငโก site ထက်ကြုံနေငိုစိုက်ကဘလောက်ဆိုရလဲကိုကသိရမယ်ငိုစိုက်ထက်ကြော်နေရင်ကျွန်တော်တို့ရဲစီယာကွန်ပျူတာလိုတယ်အဲ့ဒီကွန်ပျူတာမှာဘယ်ကလိုလာလဲဆိုရင်ဒီမှာကြည့်ရမှာကရှစ်ပါစုချီစတင်ထွက်ခွာမဲ့နေရာရဲစီယာလိုအပ်တာပါเนาะအဲကျွန်တော်တို့အဲတိုးချခုချီဆိုရင်မှားပါတယ်စိုက်ရောက်မဲ့နေရာရဲ့ရဲစီယာနေရာကွန်ပျူတာယူရမယ်လို့တခါလေးလာတတ်တယ်เนาะအဲ့ဒါဆိုရင်လည်းမှားတယ်เนาะရှစ်ပါစုချီကိုစတင်ထွက်ခွာမဲ့နေရာရဲ့ရဲစီကနေကွန်ပျူတာယူရတော့ဒီနေရာမှာနောက်ကစာတန်းကျောင်းကတော့ဒီတိုင်းပဲအမှန်တမ်းရေးထားတယ်ဒါပေမဲ့လို့เนาะစာကျောင်းအတိုင်းပဲရေးထားတယ်ဒီမှာကုန်နေရာက17မီတာလို့ရေးထားရင်ကျွန်တော်မှားသွားပြီเนาะ30 plus 1ဆိုเนาะ30 plus 1ဆိုဘယ်သူမှသွားပြောစရာမလိုဘူးနေเนาะကိုကကိုဒီတိုင်းတင်လို့ရတယ်เนาะအဲ့ဒီမှာဒီစာကျောင်းအတိုင်းเนาะအဲဒီလိုမျိုးတင်မယ်ဆိုရင်เนาะထွက်စတင်ထွက်ခွာတဲ့နေရာ yes scan စီသွားပြီးတော့ကျွန်တော်ကွန်ပျူတာလိုပါတယ်ဆိုရင်ကွန်ပျူတာမလိုဘူးနေเนาะ17မီတာအထိဆိုရင်အဲ့လိုလည်းရှိတတ်တယ်နော်ဒါကြောင့်နှစ်ကြောင်နှစ်နေရာဖမ်းထားတယ်နော်အရေးကြီးပါတယ်ဒီပုံစံဒီမှာဆိုရင်တော့ရွှေပါစုချီလည်းမှန်တယ်ရဲကိုចောင်းကြတယ်ဆိုတော့မှန်တယ်ဘယ်နေရာရဲလဲဆိုရင်အဲကျွန်တော်စတင်ထွက်ခွာမယ့်နေရာရဲ့ရဲကိုចောင်းကြတယ်ဆိုရင်မှန်ပါတယ်
ကဲဒါဆိုရင်နံပါတ်8အဲဩဃတကမုစုជីကမုစုနော့ကုန်တင်9ရဲ့အကြီးရဲ့စက်ခီဆိုင်10ခန်းဝစက်ခီဆိုင်ဆိုတာကကျွန်တော်ဝင10ခန်းဆိုတာကကန့်တက်ချက်ပေါ့နော်ဝင်ဘယ်လောက်ထိတင်လို့ရတယ်သူ့ရဲ့ကန့်တက်ချက်啊ဆိုရင်တဲ့ဂျီရိုရှာခန်းစာရှော့နီခီဆိုင်စာတဲ့တဲ့ဤတို့ခုနကတော့ကျွန်တော်တို့ရှာခန်းရှော့မှာရေးထားတဲ့ခီဆိုင်စာတဲ့တဲ့ဤတို့ဆိုတော့နော်အဲကျွန်တော်ဒီရှာကန်ရှော့မှာရေးထားတဲ့စိုင်းတိုင်းစိတ်ခီးဆိုင်တွေတော့အများဆုံးတင်လို့ရတယ်ပမာဏဟိုရှာကန်ရှော့မှာဥပမာနည်းသုံးတန်တီတင်လို့ရတယ်ထားပါတော့နော်ကုန်ကိုဒါဆိုရင်အဲ့ဒီရေးထားတဲ့အများဆုံးတင်ဆောင်လို့ရတဲ့ပမာဏသုံးတန်ထက်ကိုအချီဝါဒီမရှိဝါဒီမရှိဆိုတာကနော်ဇာတိုးပေါ့နော်တဇာတိုးပေါ့နော်ချီဝါဒီဆိုတာကအဲကျွန်တော်တန်ပါစံတွေပေါ့နော်တဇာတိုးရဲ့ဂျူရီယောမှာတယ်เนาะအလေးချိန်ထိအောင်စက်ဒီဇိုင်းစတင်ဖို့ရောတင်လို့ရတယ်ရှာကန်ရှော့မှာက3တန်ဆိုရင်အဲ3တက်သမား3တန်ထိတင်တာရတော့เนาะဒါဆိုမရဘူးလေเนาะသူကဒီမှာပြောထားကအချီဝါဒီမှာရှိတယ်မတဒန်ဆိုရင်အချီဝါဒီမှာရှိတယ်1.1ပေါ့เนาะ1.1ထိအောင်အဲ့လိုတိုးပြီးတော့တင်လို့ရတယ်တဲ့ရှာကန်ရှော့မှာရေးထားတဲ့ပမာဏထက်မရအောင်เนาะရှာကန်ရှော့မှာရေးထားတာကဒါအများဆုံးတင်ဆောင်လို့ရတယ်ပမာဏပါအဲ့ခဲအချီဝါဒီတိုးပြီးတော့ထပ်တင်လို့မရတော့ပါဘူးเนาะဒါကြောင့်မလို့မှားပါတယ်နော်အဲဆိုရင်နံပါတ်9ကိုကကြတော့ဩဃတကာယီချူဃတခမုစုជីရောရှာမအဲအလေလက်ကပေါ့နော်ချူဃတခမုစုជីရောရှာကုန်တင်ကားတို့ဩဃတတုတ်ချူជីရောရှာဩဃတတုတ်ချူជីရောရှာကာယီပေါ့နော်ကရင်ကကုန်တင်ကားပေါ့နော်အဲ့ဒါကြီးရဲ့နိမောစုစက်ဆိုင်စုတုတ်ခီနော်နိမောစုစွာကအဲကုန်ပစ္စည်းကုန်ပစ္စည်းကိုစက်ဆိုင်စုတို့တို့ခီတင်ဆောင်တဲ့အချိန်မှာယေဆူမီနီနောတာခါဆာဆူမီနီဆိုတာကဝင်ရဲ့တာခါဆာအမြင့်ပေါ်ရကျွန်တော်တို့ခုနလိုမျိုးနောက်တောင်အရှေ့ကဘယ်လောက်ထိပဲထွက်လို့ရတယ်ဆိုတာရှိတယ်လीเนาะအဲကျွန်တော်အမြင့်လဲဘယ်လောက်ထိအောင်ပဲဘယ်လောက်ထိပဲမြင့်လို့ရတယ်ဆိုတာ तू ကပြောထားတယ်เนาะဘေးလဲထွက်မယ်ဆိုရင်ဘယ်လောက်ထိပဲထွက်လို့ရတယ်ဆိုတော့เนาะဘေးလဲရှိတယ်နောက်ရှေ့နောက်လဲရှိတယ်အပေါ်အောင်လဲ तू ကရှိတယ်เนาะဒီခါကျတော့ तू ကအပေါ်အောင်ဆူမီနီနော်တာခါဆာဆိုတာတာခါဆာဆိုတာမြင့်နော်အပေါ်အောက်နော်အပေါ်အောက်ဘယ်လောက်ထိမြင့်လို့ရလဲဆိုရင်အဲဂန်းဆိုကူခြိကျော်ဂန်းဆိုကူခြိကျော်ခါရမြေပြင်ကနေ3.8မီတာအထိပဲဖြစ်ပါတယ်နော်မြေပြင်ကနေစတိုင်းပါနော်ကုံရဲ့အမြင်ကိုတိုင်းနေတယ်ဟိုဒီလိုဒီကနေညီတိုင်းခါရဆိုရင်မှားတယ်နော်ညီတိုင်းဆိုတာဒီဘော်ဒီကနေစတိုင်းပဲနော်အထက်3.8ဆိုရင်မှားတယ်နော်ကျွန်တော်မြေပြင်ကနေစတိုင်းပါနော်ဒီမှာလဲဒီမှာလဲသူတိုင်းပြထားတယ်နော်ဒီမှာတော့သူတိုင်းပြပြတကယ်လို့3.8မီတာဆိုတာဒီကနေစတိုင်းမှာဒီထိနော်အဲဒါမျိုးမှာ3.8ဒီထိအောင်နော်အဲ့ဒီကို3.8မီတာအောက်ပဲအထိပဲဆိုရင်ကျွန်တော်မှန်နေပေါ့နော်600 cc မပြည့်တဲ့နော်အဲဂန်စကီတို့ဟွာတို့ဆိုရင်အဲမဟုတ်ဂန်စကီတောင်ဖြစ်သွားတယ်ဟောဆိုင်ငယ်အကြီးတို့အဲကျွန်တော်တို့ရိုးရိုးကမီနီကားတွေဆိုရင်နော်2.5ထိပဲနော်ဟိုတနေ့ကတင်ခဲ့ရနော်2.5မီတာထိပဲနော်ဟုတ်ပြောချင်တာကပောက်စာလေးပေါ့နော်ကပောက်စာလေးတဲ့သုံးမိန်းလေးတွေကုန်တင်မယ်ဆိုရင်တော့2.5မီတာအထိပဲကျွန်တော်ယိုကားတွေကုန်တင်ကားတွေဆိုရင်တော့3.8မီတာအထိတင်လို့ရတယ်မြေပြင်ကနေစတိုင်းပေါ့နော်ဒါဆိုရင်လည်းဒီပုဒ်စာအမှန်တယ်ပေါ့နော်ဘတ်30ဩဃတဂျီရိုနီတင်းရှာဆိုင်ငယ်အကြီးပြီးလို့ရှင်ဖူဆူးနီတင်းရှာအဲယိုဆိုင်ငယ်ပြီးလို့ရှင်ဂန်စကီမော်တော်ဘိုက်တွေရဲ့စက်ခီဆိုင်ချီနီစက်ဆိုင်ဆိုချီဆိုတာနော်ဆိုချီ sorry စက်ဆိုင်ဆိုချီဆိုတာခုနကပြောခြင်းတယ်အဲကျွန်တော်တို့နောက်ကခဲဒီကုံပေါ့နော်ကုန်တင်တဲ့နေရာနော်ကုန်တင်တဲ့နေရာမှာဆူမဲဒူနီမိုဆူနော်တင်လို့ရတဲ့တခါစာဝအမြင့်ဟာအခုနကကားတင်ဘယ်လောက်ထိအမြင့်တင်လို့ရတယ်ပေါ့နော်ကုန်ဒီတစ်ခေါက်ကကြတော့အဲကျွန်တော်တို့ဆိုင်ငယ်ဖြစ်သွားပြီနော်ဆိုင်ငယ်ဘယ်လောက်ထိအမြင့်တင်လို့ရတယ်တခါစာဝခြိကျော်ခါရမြေပြင်ကနေနော်ဆိုင်ငယ်နဲ့အတူတူပဲမြေပြင်ကနေစတိုင်ပါနော်နီမဲတူတူမတဲ့တရားတူ2မီတာအထိပဲဖြစ်တယ်ရေးကြည့်ရနော်တစ်သမားကြီးဒါရမမေ့ပဲနေကုန်မနေဘူးနော်ဒီမေးခွန်းနေရဒါဆိုရင်လည်းကျွန်တော်ပုံလေးနဲ့ပြမယ်ပေါ့နော်ပုံလေးနဲ့ပြမယ်ဘယ်လိုလဲဆိုတော့မှကားကတော့မြင်အောင်နေနော်ဆိုင်ငယ်ကကြတော့အဲကျွန်တော် Google သွားနေမြင်ရလားမသိဘူးဟုတ်ကဲ့မြင်ရစီဟုတ်ကဲ့ဒါကခုနပြောတဲ့ Gansuki ပေါ့နော်မော်တော်ဘိုက် 50cc လေးအဲဒီအားကြောင့်နီရင်းရှာဆိုင်ငယ်ကိုကုန်တင်တာ
ဆိုင်ငယ်နဲ့အတူတူပဲเนาะအဲဘေးဘယ်လောက်ထိအောင်ထွက်လို့ရတယ်အနောက်ကဘယ်လောက်ထိအောင်ထွက်လို့ရတယ်အမြင့်ကဘယ်လောက်ထိအောင်ရှိတယ်ဆိုတော့เนาะအဲအတူတူပဲเนาะဒီမှာဒီမှာဆိုင်ငယ်ဆိုရင်ဒီလိုပုံစံမျိုးเนาะအောက်မြေပြင်ကနေဆိုင်ငယ်ပေါ်နောက်ကကုန်တင်တယ်ဆိုရင်2မီတာအထိပဲခေဒီကွန်ကနေဘယ်လောက်ထွက်လို့ရတယ်ဆိုရင်ခေဒီကွန်ကနေဒီမှာကျတော့ခေဒီကွန်ကနေ sorry ဒီလိုမျိုးเนาะခေဒီကွန်ကနေနောက်ထီဆိုရင်အပေါ်အောက်က2မီတာထိเนาะအမြင့်ဆိုရင်ဘယ်လောက်ရှိရတင်လို့ရလဲဆိုင်ကလေး2မီတာထိတင်လို့ရတယ်အဲဆိုရင်ခုနလိုကားလိုမျိုးနောက်ထီကဘယ်လောက်ထွက်လို့ရတယ်နောက်ဆိုရင်3.3ပေါ့เนาะအဲဆိုရင်အဲမပြောချင်တာ30စင်တီမီတာပေါ့နော်3.3မီတာပေါ့နော်မီတာနဲ့ပြောလို့ရှိရင်3.3စင်တီမီတာနဲ့ပြောလို့ရှိရင်30စင်တီမီတာနောက်ထီအောင်နော်အဲသူ့ရဲ့အဲခေဒီကွန်ရဲ့နောက်ထီအောင်ထွက်လို့ရတာပေါ့နော်အဲတကယ်လို့ဟိုပါဆိုရင်လည်းအဲကျွန်တော်တို့ဘေးဆိုရင်ဘယ်လောက်လို့ထွက်လို့ရတယ်ဘယ်ညာအပေါင်းရင်3.3ဖြစ်ရမယ်နော်မီတာပေါ့နော်စင်တီမီတာနဲ့ပြောလို့ရှိရင်အဲဘယ်အဲဘယ်ကို15ဘေးကို15စင်တီမီတာညာကို15စင်တီမီတာပေါ့နော်ဒါမီတာနဲ့ပြောထားနော်ခေတာဆိုရင်ပြန်သွားကြည့်ရအောင်အမြင့်ကကျွန်တော်တို့2မီတာအထိပဲဆိုရင်ကျွန်တော်တို့မှန်တယ်ပေါ့နော်ခေတာဆိုရင်17ကကျတော့ခုနကျွန်တော်ပြောတဲ့ပုံစံနီးရင်းရှာတော့နီးရင်းကြီးလို့ရှာ sorry နီးရင်းတော့ဂျီရိုရှာတော့ပါ යි ကွာပြောချင်တာဆိုင်ငယ်ပါပဲเนาะဆိုင်ငယ်မှာနီးတိုင်းတော့ဟာပါခါရနီးတိုင်းဆိုတာကကျွန်တော်ခုနတော့ခက်ဒီကုံပေါ့เนาะခက်ဒီကုံကနေဟာပါဆိုတာအကျယ်เนาะအဲဘယ်ညာဘယ်လောက်ကျယ်ပေါ့เนาะဒါခက်ဒီကုံထားပါเนาะခက်ဒီကုံအကျယ်ရဲ့မိကြီးနီးနေတန်ဆမ်းမဲ့တို့လူဒီညာဘက်ကိုเนาะညာဘက်ကို sorry ဒီညာဘက်ကို3.3မီတာပြောရှင်ဒီဘယ်ဘက်ကို3.3မီတာနှစ်ခုပေါင်းကျွန်တော်တို့3.3မီတာမှာတဲ့ဟာမီဒါရှိတဲ့ထွက်ပြီးတော့နီမိုစုကိုဆွန့်တယ်မို့ရောက်ပြီကုန်တင်လို့ရတယ်ခုနကျွန်တော်ပြောခဲ့တယ်เนาะဟိုဘဲမှာ15ပဲเนาะညာမှာလည်း15ပဲเนาะနှစ်ခုပေါင်းမှာ3.3ဖြစ်ရမှာเนาะ15နဲ့လီ30ဆိုတော့เนาะ3မီတာဖြစ်ရမှာเนาะ15စင်တီမီတာဘဲညာမှာဘဲညာပေါင်းမှာကျွန်တော်တို့3.3မီတာဖြစ်ရမှာပါသူပြောထားတာကဘေးကို3.3ညာကို3.3ထွက်ပြီးတော့တင်လို့ရတယ်เนาะခက်ဒီကွန်ရဲ့ဘေးကိုပေါ့เนาะပြောချင်တာပေါ့เนาะ3.3စီထွက်ပြီးတော့တင်လို့ရတယ်မဟုတ်ပါဘူးဘေးညာပေါင်းမှာနှစ်ခုပေါင်းမှာနှစ်ခုအထွက်ပေါင်းမှာ3.3ဖြစ်မှာပါပြောချင်တာကဒါဆိုရင်ဘေးကအဲ3.3တင်ကညာ3.3တင်ကစင်တီမီတာလည်းပြောလို့ရှိရင်ဘေး15စင်တီမီတာညာ15စင်တီမီတာเนาะနှစ်ခုပေါင်းမှာ3.3ဖြစ်မှာရမှာပေါ့နော်ဒါဆိုရင်3.6မီတာဖြစ်နေเนาะဘယ်နဲ့ညာနဲ့ပေါင်းလိုက်ပေါ့နော်ဘယ်ညာပေါင်းမှာ3.3ဖြစ်ရမှာပါဒါကြောင့်မလို့ဒီပုံစံမှားရတယ်ပေါ့နော်ဒါအတိတ်သမားတွေမေးမှာเนาะအဲ့လိုတွေအကဏ္ဍနေနေဟိုမေးလိုက်ဒီမေးလိုက်ရေเนาะအဲ့သုံးပုတ်ရှိသွားပြီဒီမှာသုံးပုတ်ဇက်တိုင်เนาะနောက်ပြီးတော့၄ပုတ်ပေါ့နော်ပြောချင်တာ၄ပုတ်မကအောင်၅ပုတ်နော်ခွင်ရှိ9.17အဲ့ဒါတည်းကမေးဖို့မေးပါဘောနော်တစ်သမားတွေကဒါဆိုရင်နံပါတ်7ဖူစုကြည်တို့နီရင်မန်ကျော်ကိုဖူစုကြည်တို့နီရင်မန်ကျော်ဆိုတာကမာဆိုင်ငယ်လိုင်စင်ပေါ့ဗျာဖူစုလိုင်စင်ကိုဥခေတခိခံကဥခေတဆိုတာကလိုင်စင်ရထားတာပြောနော်လိုင်စင်ရထားတဲ့အချိန်ကခေဆန်းစတဲ့တွက်ချက်ပြီးလို့ရှိရင်မာရထားတဲ့နေရာနေကျွန်တော်စပြီးတော့တွက်မယ်ဆိုရင်အချီနာမီမန်တဲ့အတန်ကတနှစ်မပြည့်သေးပေမဲ့လို့ပြောချင်တာလိုင်စင်ရပြီတာဖူစုဆိုင်ငယ်လိုင်စင်ရပြီတာကျွန်တော်တနှစ်မပြည့်သေးပေမဲ့လို့ဝန်တန်နီဂျီရှင်ကအတန်တော့တယ်ကိုမောင်းတဲ့နေရာမှာကျွန်တော်ယုံကြည်ချက်အပြည့်ရှိတဲ့အတွက်ကြောင့်ဖူတာဒီနိုဒီစတာနှစ်ယောက်စီးခဲ့တယ်ဒါဆိုရင်ဆိုင်ငယ်လည်းမှတ်ထားပေးရမယ်ကျွန်တော်တို့ဆိုင်လိုင်စင်ရပြီတော့ရိုးရိုးလမ်းမှာနှစ်ယောက်စီးခြင်းတယ်ဆိုရင်ရိုးဟိုကျွန်တော်လိုင်စင်ရပြီတော့ကျွန်တော်တနှစ်မပြည့်သေးရင်စီးလို့မရပါဘူးတနှစ်ကျော်မှစစီးလို့ရနှစ်ယောက်စီးစီးလို့ရနော်ဒီမှာကျတော့တနှစ်မပြည့်သေးပဲနဲ့နှစ်ယောက်စီးရတယ်ပြီးတော့သူကယုံကြည်မှုအပြည့်ရှိလို့စီးလိုက်ရပေါ့နော်ဒါပေမဲ့မရပါဘူးစီမင်းစီကန်ရပေါ့နော် highway ဆိုမတူနော် highway ဆိုရင်ကျွန်တော်တို့၃နှစ်နဲ့အထက်ရှိမှ highway မှာနှစ်ယောက်စီးလို့ရရနော်ဆိုင်ငယ်နှစ်ယောက်စီးခြင်းဒါရိုးရိုးလန်းအတွက်ပြောနေရနော်ရိုးလန်းဆိုရင်တော့တနှစ်ပြည့်ပြီမှကျွန်တော်တို့ license ရပြီတနှစ်ပြည့်ပြီမှနှစ်ယောက်စီးလို့ခွင့်ရှိပါနော်နောက်ကလူတင်ခွင့်ရှိရပေါ့နော်ပြောချင်တာ
ခဲ့ဒါဆိုရင်နံပါတ်13ဂျောရှာတင်းတော့ခါဆိုရဲ့ခတ်တာဝဂျောရှာတင်းဆိုတာခုနစီးတဲ့လူကြီးအကန့်တက်ပေါ့နော်9ယောက်စီ6ယောက်စီ9ယောက်စီ10ယောက်စီပေါ့နော်အဲ့ဒါဟိုခါဆိုရဲ့ခတ်တာဆိုတာရေတွက်ပုံရေတွက်နီးပေါ့နော်တွက်ပုံတွက်နီးလို့ပြောချင်တာပေါ့နော်ဂျူနီဆိုင်မိမှန်တော့ခိုးသုံးဖို့3နှစ်ဟို3နှစ်နဲ့မပြည့်သေးတဲ့ခိုးသုံးဖို့3နှစ်ကလေး3ယောက်ကိုကလေး3ယောက်ကို3နှစ်နဲ့မပြည့်သေးတဲ့ကလေး3ယောက်နော်13နှစ်ဒီပိုင်းမရအောင်နော်3နှစ်နှစ်ဒီပဲအဲကျွန်တော်တို့ဂျူနီဆိုင်အီဂျော်နော်အိုတိုနာဖတာရီတိုရှိတယ်ဂျူနီဆိုင်အီဂျော်ဆိုတာ3နှစ်နဲ့အထက်မှလူကြီးအနေနဲ့ပေါ့နော်လူကြီး2ယောက်နဲ့ခေဆန်စုတို့တွက်ပါတယ်တဲ့နော်ဒါဆိုရင်လည်းဒီပုံစံအမှတ်ထားပြရမယ်နော်အဲကလေး3ယောက်ကိုလူကြီး2ယောက်နဲ့တွက်ပါတယ်နော်ဥပမာအနေနဲ့9ယောက်စီဆိုရင်အဲကျွန်တော်တို့လူအဲလူကြီး3ယောက်ပါတယ်ဆိုရင်ကလေးကနောက်ထပ်3ယောက်ထပ်တင်လို့ရတယ်နော်ဒါဆိုရှိရလူကြီးက3ယောက်ကလေး3ယောက်ကလည်းလူကြီး2ယောက်နဲ့ညီတယ်ဒီနော်အဲ့တော့လူကြီးနေနေရတော့6ယောက်ဒါပေမဲ့ကလေး3ယောက်ပါတဲ့အတွက်ကြောင့်9ယောက်စီကိုနော်6ယောက်တင်လို့ရတယ်နော်အဲ့လိုပုံစံမျိုးဒါတွက်ပုံတွက်နေပါဒါမှန်ပါတယ်နော်ဟောစနစ်နဲ့မပြည့်သေးတဲ့ကလေး3ယောက်ကိုလူကြီး2ယောက်နဲ့ညီညှတယ်လို့ပြောရမှာပေါ့နော်ဒါဆိုရင်လည်းမှန်တယ်ဒါဆိုရင်တွက်ကြည့်ကြမယ်အောက်မှာသူရေးထားတယ်ဂျောရှာတဲ့ရင်ဒုခုနင်းတော့ဖူဆူးကြည့်လို့ရှာနေရိုးရိုးက6ယောက်စီကမှာအိုတိုနာဆန်းနေလူကြီး3ယောက်တင်လိုက်တယ်ဒါဆိုရင်နောက်ထပ်ဘယ်နှယောက်တင်ရအောင်နော်ပြီးလို့ရှိရင်ဂိုးဆိုင်နီနာရုခိုသုံးမိုဆန်းနေနော်9နှစ်သား3ယောက်ကလေး3ယောက်ကိုနိုဆက်တဲ့တင်ပြီးတော့အွန်တန်ရှတာမောင်းခဲ့တယ်ကဲဒါဆိုရင်တယောက်တည်းဖြည့်ပြဒါမနဲ့မှန်လားမှားလားလူက6ယောက်ကားအနေနဲ့ကလူ6ယောက်စီကားဒါပေမဲ့လူကြီး3ယောက်တင်လိုက်တယ်နောက်ထပ်ကလေး3ယောက်ထပ်တင်လိုက်တယ်အဲ့နဲ့တော့တင်လို့ရလားငါနေမကြည့်ရဲဟုတ်လို့လားโอเคဒီမှာလေးနှစ်ခုပွားရင်တော့6ယောက်ပဲရှိသေးရတယ်ဟုတ်လား driver ပါသေးရမို့လဲဆရာအဲ driver ပါသေးရနော်ညဒါမဲ့လို့ driver तू မပါတော့တော့ဘာလို့ driver ပါဒီထဲမှာထည့်ထားတော့ပြီလူကြီး3ယောက်ဆိုတာ driver မပါဘူးလို့ तू ပြောလို့ရှင်တော့နော်တမျိုးပေါ့နော် driver ပါပြီးသားဖြစ်မယ်ဒီပုံစံမျိုးဆိုရင်အော်တိုင်ပါပါပြီးသားဆိုတော့မှန်ရဲ့။အဲ။လူကြီး3ယောက်ဆိုတော့ပုံမှန်ဆိုရင်တော့မှဒီမှာ6ယောက်ပဲရှိကြတယ်နော်။လူကြီး3ယောက်နဲ့ကလေး3ယောက်6ယောက်ဆိုတော့ OK တယ်ကြီးနော်။6ယောက်စီကဆိုတော့လူကြီး3ယောက်ကလေး3ယောက်ဆိုလည်း OK တယ်။လူကြီး6ယောက်ဆိုလည်း OK တာပဲကြီးနော်။နော်နည်းနည်းလှည့်ထားတာ။ကြာကြာလေအောင်လှည့်ထားတာ तू က။ဟောဘယ်လိုပြော။ပထမဆုံးတော့ driver ပါသွားရကြတယ်နော်။အဲ။ပထမဆုံးမင်းပုံစံရမှာ။ဟုတ်တယ်ပထမကတော့ပုံစံက driver အပြင်အဲနော်ကားမောင်းသူအပြင်နောက်ထပ်ဘယ်နှယောက်တင်ပါလဲလို့ရှိမှလာခဲ့တာပေါ့နော်ဟုတ်ဟုတ်မိဘကလည်းခက်စီဒီမှာဆိုရင်လူကြီး3ယောက်ကလေး3ယောက်တင်တယ်6ယောက်စီကားဆိုတော့ဒါတော့အရန်ယူရှိမှနော်ကလေးတွေလူကြီးအတွက်မနေနဲ့ရိုးလူကြီး6ယောက်ဆိုတော့မှစီးလို့ရတယ်လေဘာလို့ဆို6ယောက်စီကားလीနော်ဟုတ်ဟုတ်ဒါပဲလို့အဲရှောက်တွေးမိနေတော့6ယောက်စီကားပါဆိုမှနော်ကလေးလေးလူကြီးကြီးအကုန်လုံး6ယောက်စီတယ်ဆိုတော့မှန်တာပဲလीနော်အဲ့တော့နည်းနည်းလဲအောင်လို့အဲ့ဒီမှာဆိုလို့ကိုစီသူတို့ကထားမှားတယ်လို့မဆိုလို့ကျွန်တော်တော်လိုက်ပြီဒီလောက်ပဲဆရာမားတယ်ဆရာလို့လို့တကယ်မောဆရာအဲ့ဒါနဲ့ဗဆန်ကအဲနီမိုစုကဘွန်ကတ်စုできないときはဘွန်ကတ်စုဆိုပိုင်းတာနော်အပိုင်းပိုင်းမပိုင်းပိုင်းလို့နီမိုစုကကွန်ပစ္စည်းကွန်ပစ္စည်းကဘွန်ကတ်စုできないときပိုင်းလို့မရတဲ့ခါမှာခုနလိုမျိုးပေါ့နော်ဟိုခုနလိုပစ္စည်းရအရှိန်ရပေါ့နော်ပြောချင်တာဟိုချိုးလဲလဲမရခောက်လို့လဲမရပေါ့နော်အဲ့လိုမျိုးပစ္စည်းပေါ့နော်ဖြတ်ပြလို့လဲမရတဲ့ပစ္စည်းပေါ့နော်အဲ့လိုပိုင်းလို့မရတဲ့ပစ္စည်းဆိုရင်တဲ့ဆက်ခီဆိုင်တွေကတင်ဆောင်တဲ့ပမာဏကခီတဲကိုခွဲတဲ့မို့ခီတဲဆိုတာသတ်မှတ်ထားဥမာနည်းနဲ့စမ်းတန်ဒီပဲကျွန်တော်တင်လို့ရတယ်ဗောနော်ဒါမှမဟုတ်ပစ္စည်းကဖြတ်လို့မရဘူးဗောနော်ဖြတ်လို့မရဘူးဖြတ်တော့ပြလို့မရတဲ့ပစ္စည်းဆိုရင်ဗောနော်ရှတာရှီခတာကနိုင်တော့တယ်ဥမာတက်နိုင်တဲ့အတွက်ကြောင့်ဗောနော်ဘလို့မှလုံးလို့မရဘူးဗောနော်ဘလို့မှလုံးလို့မရတဲ့အတွက်ကြောင့်မလို့ရွှေပါစုချီနော်ရှုပ်ပါစီချီစွာကစထွက်တဲ့နေရာရဲ့ခေဆတ်စုရှော့ချောနော့ခေါကာကိုတိုရာနာကုတေမိုယိ
ชุบปัสุชีสวาสัตว์ทั้งเนี่ยเย่เคยใช้สุชาวาเย่มาเย่ดาวเนาะมาเปลี่ยนเย่มุสีอันนี้เขากาวตัวรันนักเต็มอยู่จันรู้คุณพี่จะมาอยู่เลยไปยาเลยมันได้ไหนวะเนาะเดี๋ยวไปลงมาไม่ยาเลยพี่สีวะเนาะคุณพี่จะมาอยู่เลยยาเลยตามมาแล้ววะเนาะคุณอาจจะมีกงเนี่ยกงง่าจันรู้โอ้ดูเตียนสาวเนี่ยประมาณน่ะโดนชิบิเมลูเนาะสีนี่ดาวเนาะပြီးလို့ရှင်ခုနလိုမျိုးဒီပစ္စည်းဆိုရင်ပိုင်းလို့မရဘူးပိုင်းလို့မရဘူး तू ကတင်ဆောင်လို့ရ3တန်ဒီ3တသမ1တော့3တသမ 3.1 တန်ဖြစ်နေရဆိုရင်လည်းတော့ဒါပိုင်းလို့မှမရတာမတက်နိုင်ဆိုပုံစံမျိုးရေးထားရကြောင်မှားတာပေါ့နော်မှမတက်နိုင်တာတော့မတက်နိုင်ဟုတ်တယ်ဒါပေမဲ့လို့ဒီစထွက်တဲ့နေရာရဲ့ရေးသားစီရနေအဲကျွန်တော်တို့ကွန်ပျူတာရမှာကျွန်တော်တင်ဆောင်လို့ရပါမယ်နော်မှကွန်ပျူတာမယူလဲပဲရတယ်ဆိုတော့မှားတယ်16နီမိုဆိုဆူမိုတိုကီဝကုန်တင်တဲ့အချိန်မှာซูมินีกาโอชิตาริซูมินีဆိုတာတင်ထားတဲ့ကုံကโอชิตาริပြုတ်ကြတာတို့လမ်းမှာပြုတ်ကြတာတို့เนาะပြီးလို့ရှင်အဲဟီဆန်စတာရီတဲ့ဟီဆန်ဆိုတာကပြန်ပြေးသွားတော့လွန့်သွားတာပေါ့เนาะပြုတ်ကြတာမျိုးပစ္စည်းကပြုတ်ကြတာတို့နောက်ပြီးလွန့်သွားတာဥမာဘူးတွေအပေါ့ပစ္စည်းတွေပါဆိုတော့တင်ထားရဆိုတော့ဖုန်ဖုန်ဆိုလီလာလွန့်ကုန်တာเนาะအဲ့ဒါကိုချီဆန်စတာရီเนาะပြောချင်တာဟိုစာရွက်တွေထပ်လိုက်ကြည့်เนาะ print printဒီဟိုပြင်ဆိုင်ရည်တင်ထားမယ်ဆိုရင်ဘာမှမစီရမထုတ်ပဲတင်ထားမယ်ဖရောဆိုကုန်လွတ်တာပေါ့နော်အဲ့ဒါကိုချီဆန်းစုလို့ကောနော်ဟိုကနောဝန်တန်ရှာနာတို့နိဟိုကနောဝန်တန်ရှာဆိုတာတခြားမောင်းသူတွေရဲ့မဲဝကုကိုခခနိုင်ယောနိအဲမဲဝကုဆိုတာကကျွန်တော်တို့နှောက်ရှက်မပေးရအောင်ပေါ့နော်ဒို့ပူရရှိတူဒို့ပူဆိုတာကျိုးတို့ရှိတူဆိုတာကအဲကျွန်တော်မိုးကားပုံစံမျိုးပေါ့နော်အဲ့လိုဟာမျိုးနဲ့အဲစုခတဲ့တုံးပြီးတော့ခကူဂျီစုနိတေချာပေါ့နော်สุมานาเคระบานารานัยမတင်ဆောင်လို့မရဘူးတဲ့တခြားကျွန်တော်တို့ထုတ်ပိုးပြီးမှเนาะအဲကျိုးတုံးပြီးတော့เนาะအဲကျွန်တော်တုံးနေပါလေဆိုလေเนาะအဲတုံးနေတိုင်းလေဆိုကျိုးနေတခြားฉี่ပြီးတော့တင်တာမျိုးတို့เนาะခုနလိုမျိုးလွတ်နိုင်ပြန်နိုင်နေဟာလေဆိုရင်အဲကျွန်တော်တို့မိုးကားတို့ပါတို့ ਨੇ အဲတင်ဆောင်ပြီးတော့ကျွန်တော်လုတ်တာမျိုးလို့တခြားမလုတ်ပြီးမှလုတ်ပြီးမှမတင်လို့မရဘူးเนาะဒါဆိုရင်လေဒီပု္ပ္ပစာမှားတာပေါ့เนาะကဲဒါဆိုရင်ခဏလေးเนาะsorry ကျွန်တော်ဖွင့်မှာထားလို့ sorry နော်ကိုရှော့ရှာအဲပြတ်နေတဲ့ကားကိုတို့ပူတယ်ကျိုးနဲ့ခိုင်းစုတူပါဆွဲတဲ့အချိန်မှာရှေ့ကကျွန်တော်ကားလေးဆိုတော့မြန်မာပြည်မှာဆိုရင်အဲကျွန်တော်တို့ပြတ်နေကျိုးနဲ့ပဲဆွဲတာများတယ်နော်ဂျပန်မှာကတော့တင်တဲ့ကားတွေများတာကိုနေရာတကာမှာရှိအောင်နော်ဟောကျွန်တော်တို့နေဘတ်ဆိုရင်ကျွန်တော်တို့ကျိုးနဲ့ပဲဆွဲတာများတယ်နော်ကျွန်တော်ဟိုမြန်မာပြည်ဘတ်ဆိုနော်အဲ့လိုကျိုးနဲ့ဆွဲတဲ့အချိန်မှာကိုရှော့ရှာတော့ဝန်တန်ဝကိုရှော့ရှာဆိုတာပြတ်နေတဲ့ကားရှေ့ကနောက်မှာကားတည်းရှိတယ်ပြက်နေတဲ့ကားကိုရှေ့ကကားနဲ့ဆွဲမယ်เนาะဒီပြက်နေတဲ့နောက်ကကားပေါ့เนาะပြက်နေတဲ့ကားကိုဒီမောင်းသူကတဲ့ဝန်တန်ဝမောင်းတဲ့သူကတဲ့မန်ခေါ်မိုတဲ့နိုင်မိုနိုတဲ့မို့ယောဤမန်ခေါ်ဆိုတာလိုင်စင်ပေါ့เนาะလိုင်စင်မရှိတဲ့လူလည်းပဲရတယ်ပဲရတယ်ပေါ့เนาะနောက်ကကားလည်းမောင်းနေဆိုမှာเนาะအဲသူပဲနေရာမှာဗရိတ်အောင်ရမယ်လိုင်စင်ရှိထားမှာလိုင်စင်နဲ့ဒီကားရဲ့เนาะသဘောတဝါဝါကိုတိထားတဲ့လူလိုင်စင်ရှိတဲ့လူမှာကျွန်တော်မောင်းလို့ရပါတယ်เนาะနောက်ကပြက်နေတဲ့ကားရှေ့ကကားနဲ့ကျုံးနေဆွဲရနောက်ကလိုက်ပြီးတော့ထင်းရတယ်เนาะကျုံးနေဆွဲရဆိုတော့ဘာမှမလုပ်ခွင့်မရဘူးเนาะ तू ကိုယ်ရင်လိုက်ကိုယ်ရတယ်เนาะအဲ तू ရရင်ကွာလည်းလိုက်ရရတယ်เนาะဒါကြောင့်မလို့နောက်ကလူကလည်းကျွန်တော်လက်မှတ်ရှိမှရပါတယ်เนาะဒီမှာနောက်ကလိုက်မောင်းတဲ့လူကတဲ့လက်မှတ်မရှိလည်းရတယ်လို့ပြောတဲ့အတွက်ကြောင့်မလို့ဒီပု္ပ္ပစာမှားတယ်ပေါ့เนาะကဲဒါဆိုရင်နံပါတ်18ကိုရှော့ရှာကိုတို့ပူတဲ့ခိုင်းစုတူပိုင်ပြက်နေတဲ့ကားကိုကျိုးနဲ့ဆွဲတဲ့အချိန်မှာစွန်နိုအိုင်ဒါကိုအဲ့ဒီကြားကိုဒီပြက်နေတဲ့ကားနှစ်စီးရဲ့ကြားတွေကိုကျွန်တော်ကျိုးနဲ့ဆွဲပါလိမ့်နော်အဲ့ဒီကြားတွေကိုအဲဂေါ်မဲတူတူဤနိုင်နေရှိအော်ဂေါ်မဲတူတူဆိုတာဒီရှေ့ကားနဲ့နောက်ကားနဲ့ကြားတွေပေါ့နော်အဲ့ဒီကြားကို9မီတာအတွင်းမှာထားမယ်ကျိုးအရင်နဲ့မရှိနေလို့ပြောရန်ရှိလို့ရှိနေရှေ့ရတစည်းကကိုွေသွားရင်နောက်ကကားကကိုွေမနိုင်ဘဲနဲ့ကိုွေမှာချိန်နေပါသလိုနော်ပြီးလို့ရှင်အရန်ရှည်လို့အဲ့လိုလဲဖြစ်နိုင်တယ်ပြီးလို့ရှင်အရန်ကျိုးရရှည်မယ်ဆိုရင်ရှေ့ကားကမီးပွိုင်ဟိုဘက်ရောက်သွားရင်နောက်ကကားကမီးပွိုင်ဒီဘက်မှာရှည်တယ်လေကောင်ကမီးပွိုင်ကြားထဲနဲ့ကားကဖြတ်သွားတယ်ဆိုတော့အကျိုးကြီးနဲ့ဝင်တိုက်ပါဘူးเนาะအဲ့လိုမျိုးမဖြစ်အောင်9မီတာအတွင်းမှာထားရမယ်ဂျပန်မှာတော့เนาะပြီးလို့ရှင်လို့ပူနိအဲ့ဒီကျိုးမှာအဲ့ဒီကျိုးရဲ့เนาะအလဲကောင်ဆွဲထားတဲ့ကျိုးမှာလဲခုနလိုဖြစ်မစို့လို့လဲတန်ဆမ်းမဲတိုရုဟေဟိုအီဂျော3.3မီတာစတရီယမ်မီတာရှိတဲ့နော်3.3မီတာစတရီယမ်မီတာအထက်ရှိတဲ့အာကိုင်နူကိုစကင်နာခဲ့တယ်ပါနာရနိုင်အာကိုင်နူဆိုတာအနီရောင်နူဆိုတာနော်နူနော်ဆိုတာအဝတ်ကိုပြောချင်တာနော်အနီရောင်ပိတ်ဆာကိုဂျားထဲမှာဒီလိုဂျားထဲမှာဗောနော်ရှီကားနဲ့နောက်ကားတဲ့ဂျားဗောနော်ကျိုးမှာအနီရောင်ပိတ်ဆာ3.3မီတာစတရီယမ်မီတာအထက်ရှိတဲ့အဲကျွန်တော်တို့အနီရောင်ပိတ်ဆာကို
မဟိုမချိတ်လို့မရဘူးလေကျွန်တော်သတိထားမှာက3ညသာ3မီတာစတီယာမီတာအထက်ရှိတဲ့ကျိုးဟိုအဝတ်ကိုချိတ်ရမယ်မှန်တယ်နှစ်တစ်စီးနှစ်စီးကြားထဲမှာကျိုးကို3ည5မီတာအတွင်းမှာထားရမယ်မှန်တယ်အဲဒါလို့ရှင်ဒီမှာအယောင်ကသူကစကားပြောသွားဒီပုံစံအမှားတယ်ပေါ့နော်အနီအောင်ချိတ်ရမယ်အနီအောင်မချိတ်ရပါဘူးကျွန်တော်တစ်စီးနှစ်စီးဆွဲရဆိုရင်အဖြူအောင်ဝက်စားကိုချိတ်ရမယ်နော်ဒီမှာအနီအောင်ချိတ်ရတာမှားပါပါနော်အနီအောင်ကဘာဒီမှာချိတ်ရလဲဆိုရင်ကျောင်းညီမကြီးမှာဝက်ဆိုင်တော့ဟိုရှေ့ထွက်နေရတယ်ဆိုရင်ချိတ်တယ်မလားဒီလိုမျိုးတင်လိုက်တဲ့ခါမှာကားရှိကိုထွက်နေတာမျိုးလို့เนาะအပေါ်ကနေနောက်ကနေထောင်တင်လိုက်တာကားပေါ်ထောင်တင်လိုက်တာเนาะပြီးလို့ရှင်နောက်ကိုအရန်ရှေ့ထွက်နေရမျိုးလို့ဆိုတော့အဝက်ဆာအနီချီရတာရှိရပါเนาะအဖြူအောင်ကကြတော့အဲကျွန်တော်တို့ဟိုခုနကားတစ်စီးနဲ့စီးနဲ့ဆွဲတဲ့ခါမှာအလေကောင်ကချိတ်တာကအဖြူအောင်ဝက်ဆာကိုချိတ်ရမှာဖြစ်ပါတယ်เนาะအကိုက်နူနော်ကိုနော်ဒါကရှီတိုးကြီးနူနော်ကိုဖျက်ရမှာနော်အဖြူအောင်ဝစ်စာကိုစကင်နာခဲ့ရပါတော့ချိတ်လို့မရဘူးဆိုရင်တော့ကျွန်တော်တို့မှန်တယ်ပေါ့နော်ကဲဒီကတော့ဒီနေ့ကြည့်လိုက်တာဒါကတော့အပေါ်မှာပြောခဲ့တဲ့ဟာလေးတွေပဲပေါ့နော်သူရေးထားတာဖြစ်ပါတယ်ပေါ့နော်ဒါလေးတော့အောက်ကဟာလေးတော့မဖတ်တော့ဘူးပေါ့နော်တကယ်လို့အပေါ်မှာပြောခဲ့တဲ့ဟာလေးအတူတူပါပဲဒီထဲမှာ point လေးတွေပေါ့နော်နည်းနည်းအဲကိုမှတ်သားလွယ်အောင်ပေါ့နော်အဲဖတ်ချင်တယ်ဖတ်ကြည့်ပေးထားပါပေါ့နော်นี่เมโกนี่ก็เมโกเน้ไปเหมือนโลเนาะดีนี่ไปไล่ได้สายยั่วมาก็ยังยี้จี้ไปติตมะไอ้ตัวส่วนลงออกเนาะเดี๋ยวเม้เหมือนเมโกนี่อีเว่ဖြစ်တယ်ဗောเนาะဒါကြောင့်မလို့တရားလေးจี้ထားไปပါเนาะပြောင်းမဲ့လူတွေကကြာတော့ license ပြောင်းမဲ့လူတွေအတွက်ကကြာတော့เอကျွန်တော်တို့လူဦးရေအတွက်တာမျိုးလို့ဗောเนาะเอပြီးလို့ရှင်ခုနဝစ္စချိတ်တာမျိုးလို့ဗောเนาะဟိုဒီမှာတိတ်တော့မဆွဲတော့ပါဘူးเนาะနောက်ပစ္စည်းတင်တဲ့အခါမှာเอကျွန်တော်တို့ဒီလိုမျိုးဗောเนาะအရန်ကြီးရှေ့တင်တော့ကုန်တင်ကားရတော့ကျွန်တော်တို့မောင်းမယ်လို့တော့မထင်ဘူးပေါ့နော်။နောက်ကြရင်မောင်းရင်မောင်းလာပါနေပြောမရဘူးနော်။ license တွေပြောင်းပြီ။နောက်ပြီးလို့ရှိရင်အဲမီးတွေကိုဒီလိုမျိုးအဲကျွန်တော်တို့အုပ်နေတာမျိုး number plate တွေအုပ်နေတာမျိုးတင်လို့မရဘူးပေါ့နော်။တခါကြကျွန်တော်တို့လူတင်တာရှိတယ်နော်။ရိုးရိုးဟိုကျွန်တော် highest လို့ပုံစံမျိုးတွေကျွန်တော်ငှားပြီးတော့အိမ်ပြောင်းအိမ်ရွှေ့ကျွန်တော်တို့ကိုယ့်အိမ်ကိုရွှေ့တာလीပစ္စည်းတွေနောက်မှာထည့်ပြီနော်။အဲ့ဒီအချိန်မှာဆိုရင်နောက်မှာလူတယောက်ကျွန်တော်တို့ဟိုပုံမှန်လူတွေဆိုရင်တော့သူ့ဟာသူပစ္စည်းရသူ့ဟာနဲ့သူထည့်ရတယ်ကျွန်တော်တို့အိမ်ပြောင်းတဲ့အခါမှာတည်ရမှာလဲနိုင်တာတွေဘာတွေသိပ်ပြီးတော့เนาะလုံမနေဘူးလीเนาะနည်းနည်းတင်ပြီးတော့လူတယောက်တင်ထားလို့ရရယ်เนาะအဲလူတယောက်တင်လဲရပါတယ်ကျိုးနဲ့လဲခြီးလို့อ่ะအဆင်မပြေဘူးလीเนาะအဲ့ဒါဆိုရင်နောက်မှာလူတယောက်ထားလို့ရပါတယ်เนาะနည်းဒါလဲသိထားမှာဒါကျွန်တော်တို့အိမ်ပြောင်းတဲ့အခါမှာအဲအဓိကပေါ့เนาะသုံးလေးရှိပါတယ်เนาะအဲပြီးလို့ရှိရင်ခုနလိုမျိုးလူကြောမတင်ရဘူးပေါ့เนาะဒါကတော့ပြောင်းမဲ့လူတွေကဒါနဲ့တက်ဆိုင်တာပေါ့နော်မေးခွန်းဆိုတာတည်းကျွန်တော်အပြင်မှာတကယ်လက်တွေ့မှာဒါအသုံးဝင်တဲ့မေးခွန်းတွေပေါ့နော်နောက်တော့လူကြီးပေါ့နော်ကျွန်တော်တို့အဲခီးသွားမယ်ဗျာနော်ဒါနဲ့လူကတယောက်ပုံနဲ့၈ယောက်စီဆိုမယ်လူကတယောက်ပုံနဲ့ပေါ့နော်ကလေးနဲ့ဆိုနော်ဒါဆိုရင်ကျွန်တော်တို့ကတွက်တက်မယ်နော်ကလေး၃ယောက်စနစ်နဲ့မပြည့်သေးကလေး၃ယောက်ဆိုရင်လူကြီး၂ယောက်နဲ့ညီတယ်ဒါဆိုရင်ကျွန်တော်တို့ကဘယ်နှယောက်စီကဆိုရင်လူကြီးကဘယ်နှယောက်ကလေးကဘယ်နှယောက်ဆိုတော့ကျွန်တော်တွက်လို့ရပြီနော်လိုမျိုးကျွန်တော်တို့ခီးသွားတဲ့အခါမှာเนาะ license ရရင်เนาะတကယ်ချင်းနေစုပြီးတော့သွားကြမှာပဲเนาะဘယ်သွားကြမှာမိသားစုရေเนาะအတိမိတ်ဆွေရရှိလို့ရှင်နေเนาะကလေးရာလည်းပါရင်ပါလာပါလေเนาะအဲသွားကြမှာဆိုလူကြီးတင်ဆိုရင်တော့ရေရလွယ်တယ်เนาะဒါကြောင့်မလို့မှတ်ထားကြပါเนาะဆိုင်ကြီးကတော့တိတ်မမောင်းကြဘူးဆိုတော့เนาะအဲ့လောက်ကြီးကြအောင်အပြင်မှာအသုံးဝင်မယ်လို့မထင်ဘူးမေးခွန်းလောက်ပဲပေါ့เนาะကဲဒါဆိုရင်ဒီနေ့ကတော့ကျွန်တော်ဒီလောက်ပဲကျွန်တော်တို့အဆုံးသတ်လိုက်ကြပါမယ်เนาะအဆင်ပြေကြရလားမသိဘူးမေကွန်းနေရ။နေရတော့အရန်ခတ်တဲ့မေကွန်းနေတော့ဟုတ်ဒီနေရာမှာပေါ့။ကဲဟုတ်ကဲ့ပါဗျာ။အဲဆိုရင်မနက်ပြန်အတွက်ကကျွန်တော်မနက်ပြန်မနက်မှာကျွန်တော်ဒီဥစ္စာညအသိကြိုက်လို့ဆင်ပြေတော့မနက်ပြန်မှာကြိုက်ပြီးတော့ထပ်ပို့ပေးထားမယ်နော်။ဟုတ်ကဲ့ဆန်နေပါ။ဟုတ်ကဲ့ပါ။လာပြီးလာတက်ပြီးလို့ကျေးဇူးပါဗျာနော်။နေလူကတော်တော်နေပါပြီ။ဟုတ်ကဲ့ပါကစားမင်းကြီး။ကဲအဲဆိုရင်အိုယာစမီဗျာနော်။နောက်ရက်မှာမနက်ပြန်မှာဆက်တွေ့မယ်လीနော်။ဟုတ်ကဲ့ဟုတ်ကဲ့ပါ။ဟိုရစမိပါလားနော်။အေးဆင်းရဲစားဟုတ်